ပြောတာတဲ့အဲ့တော့အတိတ်ကပြုခဲ့တဲ့ကံမဝအရှိန်နဲ့ကံအရှိန်ဟုမကုန်မချင်းနှလုံးခုန်မရဘူးစိတ်ပေါ်တာမရဘူးလို့အနားလျရမယ်ဒီနေ့ဘုန်းတို့ဘယ်လိုကံမျိုးလဲဆိုရင်ဥမာဖြင့်တစ်ဖက်သားကိုစိတ်ချမ်းသာအောင်အသက်ရှိကြမှာအောင်စေတီတူတဲ့ကုလို့ဆုံးကြီးကြကြတယ်တစ်ဖက်သားပြည့်စုံချမ်းသာတာကြောက်ရွံ့နိုင်မြေဝန်တာတဲ့အိတ်ကံတတ္တိတွေတဲ့တရားမှုရှိတဲ့ကလည်းဘလုံးမှာမတည်နိုင်ဘူးလို့မှတ်ပါအဲသူမြတ်တဲ့တတ်တဲ့ကအနဲ့သာကြာလာပြီဆိုရင်တော့ဘယ်ဆံမကူလို့မရနိုင်ဘူးဒါတခါတက်တည်ပြပါဆိုတော့ဒီဘက်ခက်ဖုံးလေးတွေပေါ်နေတာเนาะအများဥမပြေးခဲ့တယ်အင်တာနက်ဖမ်းလို့မရဘူးလားရတယ်เนาะအဲကြိုက်တဲ့ line လေးကိုဖမ်းလိုက်တယ်အဝိုင်းလေးလဲလာရင်ဆွဲအားကြောင့်ပြည်စင်လေးတွေပြေးပုံလေးပေါ်နေတယ်အတိတ်တွေဆွဲတာเนาะအဲလိုင်းလေးတက်ပြီဆိုရင်ဖုံးလေးချထားလိုက်။ဘာကျိုးမှလည်းမတွယ်ပဲနဲ့အတိတ်အပေါ်မနေဘူးလား။ကျိုးမြင်ရလား။ဒါဆိုရင်ယုံလို့ရပြီပေါ့။ခန္ဓာအင်္ဂါကူထိုင်နာနေတယ်။တိက္ကံတက်ရမှုလိုင်းကြီးရှိနေတယ်။မြင်မြင်လေးလိုင်းရှိတယ်နော်။နှလုံးသားခုန်နေတယ်။စိတ်ကလည်းပေါ်နေအမှန်ပဲလို့ယုံကြည်ထားမယ်။ကဲတကယ်မျက်စိနဲ့မြင်ရလား။မြင်ရဘူး။တော့ဖုံးလေးတွေနဲ့ရှင်ကြီးတော့ဒါဖြစ်နေတယ်လို့လုံးလို့မရဘူးလားတဏ္ဍနော်နည်းနည်းတော့ခက်လာပြီနော်မမြင်နေတဲ့အရာဖြစ်နေပြီအဲ့ဒီမှာတက်တည်ပြပါဆိုတခါထပ်ပြောညရမှာပါလာထပ်ပြမယ်နော်ဒီကံတက်တည်လျှင်ထောက်ပံ့နေဆိုဟောမဟုတ်ဘူးတခါရုပ်လက္ခဏာမှာပို့ပြီးတော့ယုံလို့ရတယ်ဘိုင်ထဲမှာတနေမီလို့ပုံပေါ်တဲ့အခါမှာရုပ်ရှင်မတူကြတော့ဘူးတဏ္ဍနော်အဖေအမင်းရှိတယ်ငါဖျားကြတော့တဲ့လက္ခဏာတော့32ပါးပြည့်စုံတယ်မျက်လုံးတော့တစ်ခုပဲကြည့်အောင်နော်ပြီးတဲ့ဘွားကတဲ့ကံနေရာမှာဘက်တော့ကြီးပြီးတော့အမှန်တန်ချစ်တတ်တယ်မျက်စောင်းထိုးခြင်းမရှိမျက်မှောက်ထိုးခြင်းမရှိအတွင်းပြင်းနဲ့တထက်ထဲတကယ်ချစ်တတ်စီနဲ့ကြည့်ပြီးတော့ပြည့်စုံရင်ဝမ်းသာတယ်တခါရင်မျက်လုံးတော့ဖောက်ကူခဲ့တာကောင်းကင်ကကြည်ကြည့်ကြတယ်အဖေတန်တရာမှာတွေ့ခဲ့တဲ့မျက်လုံးဟာကျဲတဲ့မကများတယ်။အဲ့ပီတိလိုက်ညာများတာတရှိအောင်တော့ထောက်ပံ့တဲ့အခါမှာမျက်လုံးကအရေးတွေ့အကောင်းဆုံးမျက်လုံးဖြစ်လာတယ်။အလှဆုံးမျက်လုံးဖြစ်တယ်တဲ့။ဒါဖေရမျက်လုံးမြင်တဲ့ပုံကောင်ကပီရသေးဆောင်စရာမလိုပဲနဲ့ချစ်ကိုချစ်ရတာ။အခြားကိန်းနာတွေဘုလို့စားတဲ့ဖက်ကြည့်တယ်။မြင်မှသာဆက်ရင်ပဲဖေရကိုမြင်လို့ရှိရင်ကြိုးကိုကြိုးစားရတာ။ဒီပစ္စည်းငါးခုပဲကြည့်လေ။ရမကျိုးရေးဆိုနေဖះလိုက်ရောက်လာမနေနိုင်ဘူးအစင်းနဲ့ကြိုးပြီးသားဖြစ်ကြတာဒေဝတာကြီးလည်းပဲဝါရအရာသာဒေါဘာကြောင့်နောက်ပိုင်းကျတော့ဖះကမနှံချစ်သွားတာပဲတွေ့ရတယ်။ဘာကြောင့်လဲပြီးတော့အဖက်သားကိုတန်ဖိုးထားပြီးချစ်တဲ့စီနဲ့ကြည့်ရတာအားကောင်းလို့အားကြီးလို့မှန်ရမယ်နော်။အဲ့ဒါချက်မှတ်ခဲ့။တခါတချောင်းတော်လေးတွေဆိုလည်းပဲအလုံးကြီးတယ်။ရှေးပြီးတော့လက်လေးကြောင်လို့ထိတ်ကြည့်သွားတယ်။လည်းခဏမှနော်တချောင်းလေးတို့ကြတော့အတူရှိမငြီးဘူးပေါ့အဲဒီလောကီကျမ်းနဲ့မလည်းရှိပါတယ်ဒီနေ့ကျောင်းကညီလူညီငယ်ဖြစ်ရင်တောင်မှပဲတမတန်မင်းလို့ဖြစ်တတ်တယ်ဖခင်ရှင်ကြတော့ဟာလူ့ဘာမှာနေစက်ကြံမင်းဖြစ်နိုင်တာလို့မကြားပဲဒါလည်းပဲဘုလို့လူတွေလက်ကြည့်ကြဟုတ်တယ်တချောင်းရှိအလုံးကြီးတဲ့ပုဂ္ဂိုလ်တွေကချမ်းသာတာတွေ့ရတယ်ဘုန်းကြီးတာတွေ့ရတယ်ဒါလည်းညင်းလို့မရဘူးပေါ့နော်ဟုတ်နေပြန်တယ်ဘယ်ကံလဲမိတော့တဲ့သင်္ဃဟတရား၄ပါးလို့ပြတယ်ချက်ဖွဲစကားဘေကံညာ၍စီဝါဆောင်နေကိုရူခြင်းတဲ့အတကြီးပြီးတော့မနှောပေါ်တဲ့အခါမှာနောက်စိတ်ကမေတ္တာပေါင်းပြီးတော့တပတ်ရင်နဲ့ပြောအောင်စိတ်ချမ်းသာနှုတ်ကချိုးသာသာနဲ့ပြောတယ်တဲ့ဒါလိုအပ်တာလေးတွေပြောသွားအောင်ဘေကံထူတယ်တဲ့တို့အရင်တည်းတည်းပေးရတယ်တဲ့အဲ့ဒါနဲ့ရင်ရင်းတာနော်နောက်ထပ်တူထားထားပြီးတော့ဆက်ဆံနေတော့တာတွေဖြည့်ပြီးပြောရတဲ့ပီတိတွေများသောကြောင့်တဲ့ချောင်းလေးတွေထိတ်ကညီသွားတဲ့အပြင်လူညံနေလက်ကုံချုံနေပြည်တာလို့သိရတယ်လူလက်ကြီးကအဲ့လိုလက္ခဏာပိုင်ရှင်ညာတကယ်စိတ်ထားတွေပါလာတာတွေ့ရပြန်တယ်ရင်းလို့မရဘူးနော်အခါနာနာရဲ့အပေါင်းနဲ့တန်တီးရတဲ့ပြင့်တယ်လှပါတယ်ရှည်တယ်လို့ပြရတယ်ပကုန်းတော့မထောက်ပါဘူးပုံဖွဲ့ပကုန်းထောက်ရင်ပဲလာမယ်နော်အဲ့တော့
ไอ้ละบ้าอย่างเนี่ยมีเหรอเนี่ยอิสระนี่กูสมมุติจะฉะออกมาซื้อชื่อมาขึ้นมากาญูซูซูไม่ชินชินอ๋อเสียธรรมดาชิงกัดเด้ยะหันบุญนาตะเมดาชิงกัดพี่ว่าดาอัมอะตมะโตเมียนๆมีสะลงด้วยนะโหราสมมุติจะฉะเมซูยินเบ็ดส่งสินะสมมุติจะฉะล่ะปะเนาะไอ้หลูอลีลาตัตติเด้บาตัวจังเนี่ยปัญญาขอมาเด้เอนะเนี่ยบ่ชมได้กูเดตันนี้เนี่ยอย่าชี้ไปล่าราตุยอ่ะเออเช่าจี้ซออกุ่มแม่นี่เปียนเนี่ยถ้าบามาเดตันนี้จี้ๆเนี่ยเนี่ยปกโกนี่ตะคูแล้วเจตาแท้อ่ะเนาะไอ้ปกโกเนี่ยเอမျိုးเดิมมาแล้วหลูจี้ผิดเฉิงซะไหนเนี่ยอาศีเนี่ยเมกันยောက်တော့ဘုံကိုတိကြတယ်ဆက်နေပြီလားတမင်ไอ้กันအရှိမကုန်မချင်းကောင်းတဲ့กันเนาะအရှိမကုန်မချင်းစလုံးခုရပ်ပါမလားไอ้ปอราจับมาล่ะคือยอมมั้ยล่ะยอมมั้ยเนาะก็มีจู้ตวยจะไม่รู้เนาะกันไล่สัตว์ตีจ๋าวิปากาวุโลขอเลยบลูขอเลยอจูเตียภิเนี่ยยောက်นี่ตาเนี่ยดีมาหม่ายมาก็กันหาตะคาเตียมาลาเสร็จตาหมู่เฉิงนี้เสร็จตวยนี่ก็หม่ายมั้ยถ้าบอกล่ะมกุเสยพระฤาตียาฮ้อทาเลยอารมณ์เล็กขันสงญาติตะคามาဟုတ်တော်ပြီဇောဆိုတာရှိတယ်ဇောခုနှစ်ချက်အကြောင်းဟောထားတာเนาะဘုရားဟောတိုင်းပရမဇောတတ္တိများသည်လာမဲ့ခုနှစ်ရဲ့ခုနှစ်လားခုနှစ်အတွင်းသူသောအကျိုးပေးလိမ့်မယ်နောက်တတ္တမမြောက်ခုနှစ်ခုမြောက်သောဇောသည်ဒုတိယဘဝမှာအကျိုးပေးလိမ့်မယ်ဉာဏ်သောငါးချက်မကြမ်းဘူးလားအဲတတ္တဘဝဆိုင်ဘဝဆက်ဆက်အကျိုးပေးမယ်လို့ဆိုထားတော့ဒါအနာဂတ်ကိုလမ်းပြီးတော့ဒီဆောက်ထားတာဖြစ်နေတယ်ထိုင်နေတယ်မိရဲ့ခုနှစ်ရဲ့ဘောရခုနှစ်ကပြုခဲ့တဲ့ကံနဲ့တတိလာမနေဘူးလားအဲ့ဒါပြန်တွေးရတယ်နော်ဒါကဒုတိယဘဝတရမဇောတွေလည်းလာပြီးတည့်မှုရှိမနေဘူးလားရှိတယ်နောက်ဘဝဆက်တဲ့ပြုတဲ့အရေသောငါးချက်ကလာမနေဘူးလားမပြတ်လာနေတာလို့မှတ်ရတယ်သူဖုန်းလေးနဲ့အင်တာနက်ဖန်ပြီးဇာတ်လမ်းကြည့်နေတယ်ဟိုအလိုက်နဲ့မပြတ်လာနေတာလေဟုတ်ရလားဒါမှလို့ဇာတ်လမ်းမပြတ်တာပေါ့နားလည်ပြီနော်တခါတည်းရန်လာတာဟုတ်ပါမလားမင်းလူတွေဟာတဲ့ဘုရားမှာကြည့်လိုက်တော့သူကတိဘုံလို့ခေါ်တယ်ဘယ်လိုခေါ်လဲသူကတိဘုံဆန်းတဲ့ဘုံတဲ့မေတ္တာအမနာများခဲ့ရဲ့ပုဂ္ဂိုလ်တွေဖြစ်သောကြောင့်ကောင်းတဲ့ကံတွေကမပြတ်ထောက်ပံ့နေတာတခါတည်းရန်လည်းမကောင်းတဲ့ဒေါသတွေပြုတဲ့ကံတွေကဝင်ဝင်လာတော့တာလောကနဲ့အဆိုးတွေကြုံရတာနားလည်မလားတဲ့ဘုန်းကြီးကဒါကိုနားလည်အဖြစ်ဥစ္စာဘေးအမိရှက်စကားရှိတယ်ကာလာသုံးနဲ့ပတ်သက်လို့နော်နမတ္တေကွယ်ကိုအတိကာလခေါ်တယ်ဒီနဲ့သူကပြစ်သူပန်နော်အနာကနံပါတ်4ပေါ့အဲ့တော့အရင်ကကောင်းလို့ခုကောင်းတယ်အကျိုးပေးကောင်းတယ်ပေါ့အဲ့ကံနေမှာတခါခုကောင်းရင်တောင်းကောင်းပါလိမ့်မယ်တဲ့နမတ်ဆရာကောင်းတူတူလေးနဲ့နော်အရင်ကကောင်းလို့ခုကောင်းတယ်ခုကောင်းရင်တောင်းကောင်းပါလိမ့်မယ်အကျိုးပေးပေါ်လာမှတခါတော့ကညံမလာကံကံမကောင်းတဲ့ကံဖြစ်ရင်တောင်းလည်းကောင်းလိမ့်မယ်အရင်ကကောင်းလို့ကိုယ်ကောင်းနေကိုကောင်းရင်နောင်ကောင်းအင်းကဆိုးလို့ဆိုးတယ်ဆိုးရင်ကောင်းလဲဆိုးတာလိုက်တင်ပြည့်တဲ့ဒါပဲနော်အကျန်ဆိုးအင်းကဆိုးလို့ကိုဆိုးတယ်ကိုဆိုးရင်နောင်ဆိုးပါလိမ့်မယ်အင်းကဆိုးလို့ကိုဆိုးတယ်ကိုပြန်ကောင်းရင်နောင်ကောင်းပါလိမ့်မယ်ပြင်လို့ရတယ်လေအင်းကကောင်းလို့ကိုကောင်းတယ်ကိုဆိုးရင်နောင်ဆိုးပါလိမ့်မယ်လက်ရှိအချိန်မှာဒီမနေ့နဲ့တော့လက်ရှိအချိန်မှာကံညာလေးမှာသူကအကောင်းတဲ့ကံတာပြုရင်အနာကလည်းပဲဆိုတော့မှာပေါ့။ဘာပေါ့လဲ။ဒါမြင်အခုလက်ရှိရထားတဲ့ခန္ဓာအိမ်မှာဓာရပဏပါလဲ6ပါ။အဲနှလုံးသွင်းမှာစိတ်ကအတိတ်တွေပေါ်တာဟာပြုတဲ့ကံအချိန်မကုန်မချင်းဖြစ်ပါတယ်ဆိုတာကိုယုံလို့ရပါလား။ညပြီနော်ခိုင်မှသွားပြီ။တခါဓာရ6ပါညာတင်ခဲ့နော်ဒုနောက်စီတည်တယ်အိပ်ပျော်နေမသိဘူးဆိုတာချက်အိပ်ပျော်နေသိလားညာယုံကြည်မှုကို30 50ပြခဲ့တယ်နော်တိကစိတ်ကအကျိန်ယုံပြီနော်တခါဘာကြောင့်အတိတ်တည်းပေါ်လဲဆိုရင်ဝတ်တုံးမှာကံရှိန်းဆိုတာသဘောပေါက်ပြီလားနောက်အိပ်ပျော်နေသိသလားဒါလည်းဟုတ်သွားပြီအဲနံပါတ်၄ကဒွါရ6ပါအကြောင်းညာတင်ခဲ့တယ်နော်ဘုန်းတော်တည်တဲ့မျက်လုံးနန်းနန်းတရားကအတုံးခဲမှုဘူးတဲ့ဘုရားဟောတာနော်
မနတိမ်မွေးတဲ့အကြည့်တက်လေးတွေပြောနေတာတရညတင်လေအောင်ကျော်အဖျားအဆုံးပိုင်းလေးတွေလို့သိရပြန်တယ်နော်မင်းတို့ဆိုပြန်တေးချဟောတယ်တွေးလေးတွေပြတ်နေတယ်လို့အောင်ကျော်အဖျားလေးတွေကစိတ်ပြန်ပြီးတော့နေရာမနဲ့ရှိပါတယ်လို့ပြောဆိုတော့ဘုလို့သိတာလည်းပိုသေးတယ်ဟုတ်ပေါ့လားလက်သေးလေးမှဆိုရင်ဒီလိုတဲတဲညက်တဲ့အခါနော်နည်းနည်းလေးထိလိုက်တာနဲ့နာမနေဘူးလားဟုတ်တယ်ဒီခွန်အောက်ထဲမှာတော့တွေးလေးတွေပြတ်နေမှာလားဒီပြန်တဲ့လောက်ကိုအောင်ကျော်အဖျားအကုန်လုံးလိုက်ပြန်တာအကြည်တန်းဆိုတာအမှန်နူးညံ့တာရှိနေတယ်အမြဲတမ်းအစ်စ်တဲ့အစားထိုးတာတကယ်လို့အနှံ့နော်အဲတော့မရောက်တာဆိုလို့သဘင်ရဲ့တဲချီသေးရဲ့ဒီပြားကြောက်တယ်အမှီလားပြန်ပြောပါအောင်သဘင်ရဲ့အမှီတယ်နော်ဒီတရားရဲ့ဘုံတို့အထက်ကတည်းကဟောပြီးမှနော်အတိနာဟောမှာနေရမဲ့လည်းမဆက်ထားတာကိုအကြည်တန်းလို့သိထားတယ်။အချုပ်အောင်ကျော်ကြီးကမျက်လုံးမှာဆက်ထားတယ်။မျက်လုံးရဲ့အတွင်းထဲမှာတန်းရဲ့ဥကောင်းတော့ပဲရှိတယ်လို့ဆိုတယ်။ဒါလည်းပဲမှန်မနေဘူးလား။အဲတော့ဟိုတုန်းကဆိုကျော်ကြီးဟောတာအရင်ပြန်မှန်းတာ။ပါဠိလိုနဲ့ဟောတော့လူတွေကလည်းပဲအကြည်တန်းကိုဖတ်စိတ်မကြည့်တော့မသိဘူးလေ။အဲတောက်ကောင်ရှိတယ်ဆိုရင်မှန်းစာပြီးတောက်ကောင်ဟုတ်လေရဲ့လို့လားပြောရတာ။အခုတော့စိတ်ပညာကဖတ်စိတ်ကြည့်တော့လောကမှန်နေတယ်။ဟုတ်ကဲ့လားနားထဲမှာလည်းပဲအမွေးလိန်လေးရှိတယ်အဲ့မှာလည်းအမှန်နုညံ့တဲ့ကြီးလည်းရှိတယ်ဆိုတာလည်းမှန်းစာယုံရတာအခုတော့မြင့်တင်တော်မြင်နေရပြီဆိုတော့ပုံယုံလို့မရဘူးလားဟုတ်တယ်နှာခေါင်းထဲမှာလည်းစိတ်ခွာတဏ္ဍရှိတယ်ဆိုတာလည်းပဲဟိုကမှန်းစာယုံရတာအခုတော့ခွဲစိတ်ကြီးတော့တေချာနေပြီယုံလို့မရဘူးလားတကယ်ရှာပါမှာလည်းအဖူလေးတွေရှိတာကြောက်ရတဏ္ဍလေးတွေဖြစ်တာလည်းခွဲစိတ်ကြီးတော့ဟုတ်မနေဘူးလားမင်းယုံကြည်မှုအပြည့်ပါရပြီနော်အဲကိုယ်နှံ့ကြတော့နေရာမလတ်မှာအောင်ရဆက်တာနဲ့တေးစားနေပြီဒါမြင်ဒွါရ6ပတ်မှာအကုန်ယုံလို့ရပြီစိတ်ကတော့တည့်တည့်နော်အိပ်ပေါ်နေမတိတာအဲ့ဒါမနှောခေါ်တယ်ဘုံရင်စိတ်လို့ခေါ်တယ်အတည့်အတည့်ရှေ့စိတ်ကချုပ်နှုတ်စိတ်မလိုက်တေးမှာပေါ့မတေးအောင်ဆက်ဆက်ပြီးတဲ့သဘောမျိုးလို့ဘုံရင်စိတ်ဘဝပေါင်းအင်္ဂါလို့ခေါ်တာဒါမနှောပေါ့ရပြီလားမျက်စိနာနှာရှာကုစိတ်။အဲဘုရားဟောတော်မူတာဒီအထာပါအောင်ဘာသာရေးတရားမဟုတ်ဘူးပဲပြောကြည့်ပါဦး။ဘာသာရေးတရားမဟုတ်ပါဘူး။ဘာတရားလဲဘုရားလို့မင်းတစ္ဆာတရားဘယ်လိုခေါ်လဲ?တစ္ဆာတရား။တတ္တဝါအလုံးအတွက်အမှန်တရားကိုဟောခဲ့တာ။တတ္တဝါအလုံးလည်းဗာလဲအမှန်တရားဟောခဲ့တာနော်။လူမျိုးအမိနာမနဲ့မဆိုင်ဘူးလေ။ရှင်သာမဗြဟ္မာပြာစာဟိုရှင်သာချဘူးတိဒွါရ6ပါးတဲ့ဘုရားတတ္တဝါရှိနိုင်ပါမလား။ဘုံနဲ့မျိုးစင်ကြီးကံကြီးတယ်မရှိဘူးနော်။မျိုးလုံးရှစ်လုံးရှိတဲ့ပြင့်ငွေတွေဆိုလည်းပဲမျိုးလုံးအကြီးတစ်ခုပဲယူရတာ။မြင်တာပဲရှိတယ်အစင်းမြင်တာမရှိဘူးဆိုတာဒါလိုပဲယူရတော့ပေါက်ပဲယူရတယ်။ဒါကရှာနှစ်ခွရှိတယ်ပဲရှာကြီးတစ်ခုပဲယူရတာပဲနိ။ဟုတ်ကဲ့လားအဲ့တော့ဒီခုမှဖျောက်တာလွဲတယ်မရှိဘူးเนาะရောရင်သာရောမှာတဲ့အချို့အကုသို့ကြောင့်မျိုးလုံးမပါဘူးရှာမပါဘူးရှိတတ်ကြတယ်เนาะဒါအချို့ကလည်းပူတာရှိလားဒါတစ္ဆာတခုပဲလို့မှတ်တာညင်းလို့မရဘူးဒါမွတ်စလင်ခေါ်ခေါ်ခရိယံဗုဒ္ဓဘာသာစိတ်တာခေါ်လူဟာလူပဲလေဒါရဘယ်နှပါလဲ6ပါးကဲမတူဘူးလားဒီလိုပဲဒါပေမဲ့တစ္ဆာတရားခေါ်တယ်ဘာသာရေးတရားဟုတ်လားဘုရားဘာသာမလို့ဒွါရ9ပါးရှိပါမလား9ပါးဖြစ်ပါမလားတူတူပဲတဲ့တော့ပေါ့လားခေါင်းเนาะအဲဒါ၄ခုတော့ရှိပါပြီเนาะယုံကြည်မှုလေး9ခုမြောက်ကတော့အာယုံတိတာကိုညာတင်ခဲ့တယ်ဒီမှာเนาะအာယုံတိတာတင်ခဲ့တယ်เนาะဘယ်လိုအကြောင်းကြောင့်တိတယ်လဲဆိုတာကိုသိဖို့တင်ခဲ့တာเนาะဒါလေးအောက်ချနာကြမယ်เนาะညောင်းပါလေလက်ချတာညောင်းเนาะဒါ10မိနစ်ခွေတိုင်းရတယ်เนาะကြောင်းတယ်အေးညောင်းပါလေသာဖုံးတို့မယားရှင်ကိုယ်တော်မြတ်ကြီးရဲ့ဉာဏ်တော်နဲ့ဆိုရင်တဲ့ဘုန်းတို့ထင်ခဲ့တော့ပေါ့လားကျွန်တော်ဖိတ်စကားကြောင့်ဘုန်းကြီးရဲ့တင်းတင်းဟောနေတာနှစ်ပါးနှစ်ပါးမင်းတို့ဆိုဖိတ်ရတယ်တရားဟောပေးခဲ့တယ်ဘုန်းဆိုတယ်တရားဟောပေးခဲ့တယ်ဒီစာယူဖုန်းကြီးတည်တာကမော်ကျော်မှာစာတည်တာဒီတိုင်းနဲ့ဘုန်းကစာဖတ်ပြီးတော့သဘောပေါက်တာဒီတိုင်းဟောဟောနေတာပေါ့နော်မော်ကျော်ရောက်သွားတော့ငငယ်တော့ကဘုသွားစောင့်တာပေါ့ဒီလားသွားသေးတော့ကဘာကြီးတယ်ဆရာတော်ကမိုးရိတာထူအောင်ထားတာ။တာဖူးပြီးကတော့
မိတော်ဖုရားလူလတ်တော်ဖြည့်ပြပါဖုရားဩဝါဒခံမာနေဖုရားဒီဖြစ်တတ်မှတ်ပါဘုရားလေးဘယ်လိုဟောနေလဲဆိုဘုန်းဟောတာဒီပုံလေးပြတော့ကောင်းလိုက်တာတဲ့အဲ့ဒါဆက်ဟောတဲ့ပြီးတော့နားနဲ့ကြားခဲ့ရတာဖုရားတဲ့ခမည်းတော်တရားရှိပါပြောတာဒီအမေဖြစ်မွေးတဲ့ခန္ဓာကိုရှုခိုင်းတာမဟုတ်တဲ့အခါမှကြောက်တဲ့စကားနော်အာယုန်နဲ့ဓာရမွေးတဲ့ခန္ဓာကိုရှုခိုင်းတာလို့အဲ့မှာစကြားတာပဲအမပေါ်အားရှိပါတာအောင်ရတဲ့ချိန်မှာနံလေးပါးရဲ့အောင်ရရုပ်ကပေါင်းလုံးနဲ့ဖတ်တာကဒီတော့မှတိတဲ့သဘောလေးပေါ်လာတာအဲ့ဒါအပေါင်းစုကိုခန္ဓာခေါ်တာခန္ဓာ၅ပါးခေါ်တယ်နံလေးပါးရဲ့အောင်ရရုပ်ကပေါင်းလုံးတော့ကြောင့်၅ပါးအဲ့ဒါခန္ဓာ၅ပါးခုလိုကငဲထင်တာခန္ဓာ၅ပါးဆိုဒါကြီးထင်တာဒါကြီးကနှုတ်ကြိုးနေတော့ခန္ဓာ၅ပါးဒုံကြီးလို့သုံးတဲ့အခါသုံးတာဦးတကယ်ဟောတဲ့အခါကျတော့အလိုမဟောဘူးတကယ်ရှိမှဆိုတော့ခွေးမောင်းတဲ့ခန္ဓာရှုရမှနော်အောင်တာမွေးတဲ့ခန္ဓာရှုရမှနော်သိချတင်ပါလားပြဿနာဒီပြည်မှာနားထောင်လို့ရှိရင်နော်ခန္ဓာမတို့ကြီးတို့သုံးတာများနေတယ်ဒါပေါ့နှုတ်ကြိုးလို့ဒါမလို့တကယ်တကယ်ဟောတော့အလိုမဟုတ်ဘူးဒါပေါ့လားဒါမဟုတ်တရားပိတ်တဲ့ကတော်များရာအဲ့အတုံးကြီးကိုပဲနားလည်လွဲနေတာတွေ့ရတယ်ဒါပေမဲ့ဟောလို့တဲ့မူရင်းကိုမသိဘူးမဲ့ဥတ္တန်ဉာဏ်ကသိသွားတယ်ဥတ္တန်ဉာဏ်ကြိတ်တထူတော့ပြီးတော့အာကြိတ်တာစဖွင့်တော့သူဩဝါဒဘုရားငင်းရဲ့ဒေရှာနားထောင်ရဘူးတယ်ကျွန်တော်သိနေတာဗျာတဲ့ခန္ဓာ၅ပါးပဲဒီခင်ဗျားတို့ကျွန်တော်သိတဲ့ခန္ဓာ၅မဟုတ်ဘူးဗျာအဲ့ဒါသိရင်ကျွန်တော်ကျင့်တတ်ပြီလို့ဆိုပြီးတော့ကြိတ်တာစဖွင့်တဲ့ပုဂ္ဂိုလ်ကြီးတကယ်မြင်တာသာပေါ့လားဒီအတုံးခဲကိုပြောတာမဟုတ်ဘူးနောက်အတုံးခဲထင်တဲ့ပြင်ဘုရားဘယ်လိုမှားလဲဆိုတော့ဝေနာတုံးစုဝေနဲ့ခန္ဓာတုံးစုအတ္တခန္ဓာတုံးစုအတ္တခန္ဓာတုံးစုဝိညာဉ်ခန္ဓာတုံးစုလို့တော့အုပ်စုပွဲတယ်တော့ထင်နေကြတာလို့မထင်ဘူးလားထင်တာအဲကိုလုံးထဲမှာဝိညာဉ်တုံးစုတင်ညာတုံးစုသင်္ခါရအုပ်စုစုစိတ်ကတခုလို့အဲ့လိုထင်ပြီးတော့တရားထိုင်တော့အာယုံကြည်မှုလွဲမှားနေတာဘုရားညံတော်ကြီးကိုယုံကြည်မှုလွဲမှားနေတော့ကြောင့်ဒါရအစစ်မခေါ်ဘူးဘာပေါ်ရလားဘုရားညံတော်ကြီးကအမတန်သိဝင်တဲ့စိတ်စေတိတို့တပေါင်းနဲ့ဖြစ်တပေါင်းနဲ့ချုပ်တာဘုရားပြနိုင်ခဲ့တာဟောပါရဲ့လားအောင်ရတဲ့ချိန်မှာတက်ခနဲ့အကုန်ဆုံးပြီးတော့တိတဲ့သဘောတွေကိုပြရတာအဲ့ဒါဆိုဘုရားတေချာတိသွားလို့အာယုန်နဲ့တော်မွေးတဲ့ခန္ဓာကိုရှုရမှာလို့ပါခဲ့တာဟောပါရဲ့လားဒါမှမဟုတ်တရားနယ်တဲ့ခန္ဓာခန္ဓာဒုံကြီးတို့သုံးနာရဲ့ဝေဒနာလိုက်ပါဆိုတော့တကွက်စီထင်းပြီးတော့အာရုပ်တော်များမျက်စိလည်းနဲ့တွေ့ရတယ်နားလည်မလားဥဒ္ဒနာကြီးကတော့ကောင်းတိသွားလို့တကယ်ကြည့်ရုံလုံးလို့ရှိနေတဲ့ဥစ္စာတွေစွန့်ပြီးတော့လူရတာပဲယုံကြည်ပါတာအောင်နော်အဲတေချာလဲမှားခဲ့တာသူတို့တည်တဲ့ခန္ဓာငါးမဟုတ်ပါဘူးဒါကိုသိရင်ဉာဏ်ပါဘူးလို့မှားခဲ့တဲ့ပုဂ္ဂိုလ်ကြီးကျေးဇူးမနာများတာနော်ဟုတ်ကဲ့တခါမင်းကဆိုဖေတေချာမှားတယ်အာရုံတည်တဲ့နေရာလေးမှာဖတ်တတ်တခုလည်းမရဘူးသူလည်းတွက်ဖက်ပြီးတော့အာရုံအရသာခံစားတဲ့ဝေဒနာလည်းပါရတယ်အာရုံမှတ်တတ်တဲ့ဉာဏ်လည်းပါရတယ်အမတရားတွေကိုတိတိယစေ့ဆောင်ပြီးတဲ့သင်္ခါရစေနာနဲ့ပါရတယ်။ပိုက်ဖက်တဲ့ဝင်နဲ့ပါရတယ်လို့ဒါပေါင်းနဲ့ဖြစ်ကြောင်းအမိရှိပါတာ။ညဖွင့်ဒီပုံကြီးရဲ့တင်းဆွဲရတာပေါ့။ညလည်းမလား။အမေဖုန်းတို့မတိတာလေးမှာအများကြီးပါလာပြီနော်။အဲတိတဲ့နေရာမှာတချို့ကမတိတာရုပ်တိတာနန်းလို့ခေါ်လိုက်တယ်။တကားအရာဟုတ်တယ်တော်တော်နန်းတက်တက်ကမတိနိုင်ဘူး။တက်တယ်ပြပါဆိုရင်နံလေးပါရှိတဲ့ပုံမြမဒီမှာရှိတယ်နော်ဆိုတော့ဆလူဝါတာကိုကတရားဟုတ်လို့မရဘူးမသိဘူးမကြဘူးအောင်ရမှာလည်းမပေါင်းပါအာရဏမရှိတော့ကြောင့်ငုံနေတော့ကြောင့်မသိလို့တရားဟုတ်လို့မရဘူးယုတ်ကြည်ရှိတဲ့ပုံနံငုံနေတယ်တရားဟုတ်လို့မရတဲ့ပုံရှိတယ်တဲ့ဒါမှမဟုတ်နံတက်တက်ကတိနေနေဆိုတဲ့အထင်ဟာမှားတယ်ဟုတ်ပါလားစိတ်နဲ့တည်းကဒီတဲ့ဒီနဲ့ပြန်ပါလေမာရမန်နော်ဒီဘလောက်ထိမာလဲဆိုရင်ဒီခေတ်မာတာဖဲတာဘုရားကိုယ်တည်းဟောနေတာတောင်မှငါတို့လွဲမာတဲ့ပုဂ္ဂိုလ်ရှိသေးတယ်ဒီခေတ်မဆိုနဲ့နော်သံဃာတ္တတာတိယဟံတဲ့သံဃာတ္တတာတိယဟံဉာဏ်ခတ်တုံတော့ယဟံတော့ဝတ်တဲ့ဒါရတရားရှိပါတယ်ဘုရားတော့ချက်တယ်တော်တော်ဘုရားဟုတ်သူနားမလဲဘူးညလည်းမလွဲမာပြီပါဖះငါတိပြီဆိုလိုက်ဟောတယ်ပြန်ဟောတော့တလွဲဟောတာသိထားကြနော်ဘုရားအတိကြောက်စရာကောင်းတယ်အဲ့ဒါ
ဟုတ်ကြရတာကလည်းဆိုမှာကိုရောလေးတရားဟောနော်တရားဟောနော်နားလည်းမလွယ်မှာပြီဘုရားမှာဒါပြန်ဟောတဲ့ပုဂ္ဂိုလ်ဖြစ်တတ်တယ်နော်ကျွန်းနားလည်းမလွယ်သွားရင်နားလည်းမလွယ်သွားရင်အရင်ကြောက်ရတယ်ဘုရားဟောတာတောင်လွယ်တဲ့ပုဂ္ဂိုလ်ရှိလို့ပြောတာနော်ဘုရားဆက်ဆက်နားနဲ့ဆက်ဆက်ဘုရားဟောတာတောင်မှယုံကြည်မှုလွယ်မှာတဲ့ပုဂ္ဂိုလ်ရှိတယ်ဒါဘယ်လိုလွယ်မှာလဲဆိုတော့ဝိညာဉ်တတ
ိုက်ဟောနေတာအဲ့လိုထင်တဲ့ပုဂ္ဂိုလ်တွေမရှိဘူးလားအဲ့ဒါကဒီအဲ့လိုထင်တဲ့ပုဂ္ဂိုလ်ရှိတယ်စိတ်ကပြေးတယ်ထင်လို့ပဲအဲ့လိုထင်တဲ့စိတ်ထင်တဲ့ပုဂ္ဂိုလ်တွေမရှိဘူးလားအဲ့ဒါတလွဲကြီးပြားအဲ့ဒါနော်အဲ့ဒါယဟန်တန်ကြီးကသတင်းကြားတော့ဘုရားကိုသတင်းပို့လာတာပေါ့ဒါဘုရားတန်ခါအကုန်လုံးခေါ်ရတယ်တကယ့်နေရာမှာမှားလို့အဲ့တော့အများရှိမှဘုရားတည့်ရတဲ့မိပေးတဲ့စိတ်ဓာတ်ဘယ်လိုဟောနေသလဲသူအမှန်တိုင်းဖြေပါတယ်ဝိညာဉ်ဆိုတဲ့စိတ်ကအဓိကသူကပြေးသွားနေတာတည်ရင်သွက်ထွက်သွားတာပါလို့ဟောပါတယ်ဘုရားဆိုတော့ဘုရားအဲ့မှာပေါ်သဘောကျတာဒုက္ခလို့သူခေါ်တယ်မြတ်ဘုရားရှင်နေဖြစ်သားယောက်ျားတဲ့ငါဟောတာဘယ်နှခါကြားဘူးလို့လဲဘုရားဗန္ဓမပါပါနော်မဟာတဏတင်္ခသုဏအတိကြပါတယ်ငါဟောတာဘယ်နှခါကြားဘူးလို့လဲတဲ့ဒါစိတ်ကပြေးတယ်လို့ဘုရားတခါမှမဟောဘူးလို့သိရတယ်။ဒါကစိတ်ကပြေးတယ်ထင်တဲ့ဘုရားမှန်လားမှားလား။ဘာလို့မှန်လဲဆိုရင်ဦးတကုန်းလုံးပတ်ပြေးနေတာခြေတော့ပြေးလိုက်ခေါင်းပြေးလိုက်ပတ်ပြေးတယ်ထင်မနေဘူးလား။အဲဆိုယုံကြည်မှုအားလွဲတယ်။တပိဋကညာတော်ယူတဲ့ကဲ့ရဲ့ရာကြတယ်။တလဲဖြစ်နေတာ။တော့နပေါ့လား။ကုမတော်ကိုပြင်းတော့ခြေတော့ပြေးလိုက်နှခေါင်းကန့်လိုက်လို့လျှောက်ပြေးတာပဲလို့ထင်မနေဘူးလား။အဲဒီအဲ့တက္ကသတရိယဟန်နဲ့ကုတူပဲဒုစာဖြစ်မယ်မဲ့ဖုံမရနေတဲ့ပုဂ္ဂိုလ်လို့ပြောတာတဲ့လည်းဖြစ်နေတာဟုတ်ပေါ်တဲ့နမနတော်ဒီဌာနထောင်နော်ဘုရားဟောတယ်မလားအဲ့လိုမဟုတ်ဘူးငါဘုရားဝิญဉ်ဆွဲအမိလေးပေးတာကိုဘုရားရှင်းပြတယ်မျက်စိမှာအစင်းတိုက်လို့တည်တဲ့နေရာမှာဘာနဲ့ဥမာပေးလဲဆိုတော့တက်သားကိုမိဆွဲလောင်ရင်တက်သားမျိုးခေါ်တော့အကြည့်တိုင်းလေးမှသွားပြီးတော့ယုံနံပေါင်းတောင်သွားလို့မဟုတ်လို့မိလောင်တို့လိုဖြစ်တော့ကြောက်အဲ့ဒါတသားမိလို့ခေါ်သလိုဒီမှာလဲစက်စုဝင်လို့ငါဖះပြောလိုက်တာဒီမှာဒီမဲ့ပျောက်သွားတာလက်ကနေတောင်ပြီးတော့ပျောက်သွားတာမရွေ့နဲ့မပြေးနိုင်ဘူးတဲ့တပေါင်းနဲ့ဖြစ်ပေါင်းနဲ့ချုပ်ဟောပေါ့မလားတခါနားမှဆိုလဲပဲတဲ့ဝချမ်းကိုမိဆွဲလဲဝချမ်းကြီးခေါ်သလိုနာမရုံနာပေါင်းတောင်းတော့ကြောင့်တက္ကနသူလောင်သွားပြီနော်အဲ့ဒါကဏ္ဍဝင်လုံးကဘုရားနာမည်ပေးတာအဲ့ချိန်မှာရုပ်ကောဝေဒနာရောတင်ညာရောသင်္ခါရဝင်ရောပါသွားပြီတပေါင်းနဲ့ဖြစ်ဟုတ်အဲ့ဒါတော့ပေါ့မလားအဲ့ဒါသိကပြေးတာဟုတ်လားဟိုစိတ်စိတ်လေးပါပြီးရုံနာတပေါင်းနဲ့ဖြစ်လို့တိပြီးရင်ပျောက်ပြတ်သွားတာအတိတ်တွေပေါ်ပျောက်သွားပဲလေအဲ့ပြေးတဲ့ချိန်မှန်လားမှားလားတော့ပေါ့လားမိစိုက်ပြင်းလို့ကိုယ့်ကိုရအောင်ပြင်းတော့အမြင်မှားတာပြင်းရနေမယ်တခါနှခေါင်းမှာဆိုလဲပဲတဲ့နတ်တင်မွေးတဲ့အကြည့်တည်းကဖောက်ပြန်တာမှာနတ်နာတိုက်တဲ့လောင်နာပဲပတ်တတ်ကလောင်နာနော်အဲ့တော့မျက်ကိုမိဆန်းလာရင်မျက်မိခေါ်တော့လို့ခန္ဓာဝင်လုံးကဘုရားအမိပေးတာတော့ပေါ့လားအဲ့မှာလည်းလောင်ပြီးပျောက်သွားတာအစနာပြောင်းပျောက်တာအပြေးနိုင်မှုရနိုင်မှုတဲ့တော့ပေါ့မလားသုံးရှိသားပြီနော်တတ်တော်အကောင်လည်းပါလားပါဘူးနောက်ရှာမှကြတော့တခါနောက်ချီကိုမိဆွဲလောင်ရင်နောက်ချီမိခေါ်တော်လို့ရှာကြည့်မှလည်းပဲအကြည့်တတ်တရားမနန်နုညာနာလေးရစီကြံရတဲ့နာမရှိနေတာဟုတ်ဖောက်ပြန်တာနော်အချွဲအာစင်းနဲ့တိတ်ရှိလို့အစိုးရကဒီမှာလာလောင်တော့နောက်ချီမိနဲ့တူတာဗျအနိကဆုံးပြလိုက်တယ်အဲဒီဆွဲလောင်ရင်နောက်ချီကိုဆွဲလောင်နောက်ချီမိခေါ်တယ်ကဲ့သို့ဟုတ်ပါလားနောက်ကြီးကိုမိဆွဲလာရင်ဘယ်လိုခေါ်လဲနောက်ကြီးခေါ်တယ်ကဲဒါဇေယောဝင်လို့ငါဘုရားခေါ်တာအဲ့ချိန်မှာယုံဝေဒနာတင်ညာဒီခဏတပေါင်းနဲ့ဖြစ်လက်နဲ့ဆိုတက်ခနဲ့လောင်မှာပါသွားပြီမရွေ့နိုင်ပြေးနိုင်ဘူးဟုတ်ပါလားအဲကိုမှကြတော့နည်းနည်းခက်တာပဲအဲ့ဒါပြောချင်တာနော်မော်ဒီလိုက်တာခေါ်လိုက်ဘုလိုတရားအယူဆမှားတာကိုပြင်ရအောင်နော်ပတ်ပြီးတဲ့ကငယ်တော့ဖုံးလို့ကလည်းအဲ့လိုထင်တာပဲဒီချီပြားပြေးလိုက်ပ
ပေါင်းပြီးတဲ့နှာခေါင်းပြန်ကလည်းအိုးစိတ်ကပြည့်တယ်ထင်တာပေါ့အကြီးကျယ်မားခဲ့တာအဲ့တော့စိတ်ရဲ့အခြင်းကိုကြည့်တဲ့အခါမျက်တော်တစ်ခါအတွင်းနဲ့အဲ့ဒီလက်စစ်တက်ခါတစ်စက်ကအတွင်းမှာအခြင်းလက်စစ်တက်ကိုအကဲခံလိုက်ဒီမီးလုံးမှဆိုရင်ဒီအဒီဒီမီးမှဆိုရင်မီးလုံးလေးအများကြီးပဲ900ရှိတယ်အလုံးတိုင်းတော့လုံးဝအများကြီးပဲနော်တကယ်အဲ့လိုမီးလုံးလေးတွေကျိုးတယ်လို့ရတာရှိတယ်နော်မီးလုံးပွဲတွေမှာတိပယ်မှာဤသူတွေပဲပတ်လိုက်တယ်တိပင်ပုံကြီးဖြတ်သွားတယ်အလုံးပေါင်းတောင်းချီတွေ့လိုက်တယ်ခလုတ်ဖွင့်လိုက်အကုန်မလဲဘူးလားအကုန်လဲတာနော်တားတဲ့တလုံးတလုံးမှာအချိန်90အစားထိုးရပဲအဲ့လောက်မြန်တယ်ဒါတစ်စက္ကန့်မှာအချိန်90ပြောတာနော်မျက်တော်တစ်ခါမှာခလေတသိန်းဆိုတော့ဒီတက်မမြန်ဘူးလားမြန်ရင်ဒီကလုံးအပြည့်အောင်ရောအဖျားတဲ့နေရာမလက်ကိုရောက်တယ်လို့မှတ်ရတယ်အဲ့ကိုမှကြတော့တဲ့အောင်သွားတဲ့ချိန်မှာလောင်းတာကြတော့ဘုရားကကျန်တဲ့ဖွဲကိုကြီးဆွဲလာရင်ဘလို့ခေါ်လဲဖွဲပြီးခေါ်အဲ့ကဲတူဒုရုအနံ့မှာအောင်တော့အချိန်မှာလောင်တော့ကြာငါဖះကာယဝင်လို့ခေါ်တာဆိုတော့အမနံကိုပဲနီးကပ်တဲ့တက်တည်ပေးရတာကဲဖွဲပုံကြီးကိုမိတော်သားကြည့်လိုက်မိကြီးကိုရဲမနေဘူးလားဒုနဲ့ဖွားလိုက်တမုံရင်းဖြစ်နေတယ်ဘာပေါ့လားနေရာမလက်ကိုအတိတ်အစားထိုးပြီးလောင်နေတာပါလို့နားလည်ရတယ်တက်တက်ပတ်ပြီးတာဟုတ်လားဟုတ်ဒါဆိုနားလည်ပြီလားအဲနေရာလိုက်ရမလို့တော့ဘူးเนาะဖះဟောမှာတက်ရကြည့်ရင်နေရာဖះနေရာနဲ့တည်ရှုခင်းတာမတွေ့ရဘူးဒီအာစိယဝါဒအားဖြင့်တာဘိုက်မှာစတဲ့ပါနှာခေါင်းမှာစတဲ့ပါဆိုအာစိယဝါဒဖြစ်နေတယ်ဖះမွေမှာဘယ်နေရာမှာစတဲ့ဆိုတာပါကောမပါဘူးဟုတ်ပေါ့လားမပါတော့ဘုန်းကြီးကရှားရှည်ပြီးတော့ဆရာသမားဆိုမှမပြင်းမနဲ့အာစိယဝါဒခေါ်တယ်။ဒါလဲအာစိယမညာတဲ့ညာနာတဲ့အကုန်ကြိုက်ပါပြီ။ဘုရားဝင်ကြတော့နေရာမပါဘူး။ဟုတ်ပါလားအာနာပါနတတိပဲပါတော့ဘလို့လဲပေါ့။ဆိုတော့ရှုစဲထုစဲနဲ့ဖွဲ့ပြီးလို့လောင်တာကိုနားလည်ထားမှတော့နေရာပဲလို့တော့မှာလေ။အပြည့်ဖြစ်နေတာ။ဟုတ်ပါလား။ရှုလိုက်တယ်နဲ့အပြည့်လောင်တာမှာနားလည်ထားတော့နေရာလေးဆရာတို့သေးလား။ဟုတ်ပါတော့။တော့ပေါ့လားရှင်းရှင်းကြီးဖြစ်နိုင်ဘူးတော့ပေါ့လားဒီမျက်စိမိတ်ထိုင်နေလည်းကအပြည့်လောင်မနေဘူးလားယုံကြည်မှုမှန်ကန်တော့ရှုရတာလွယ်တာပေါ့ခဲ့လိုက်ပြီလားတောင်းတာဘာတိလည်းမိတဲ့ခါကျတော့အာယုံကြတော့ဗာဓာတ်ပြန်တည်ရတာတဲ့ဘာတိရလဲဆိုတော့ဆဲလေးတွေကအမနာအသေးဆုံးဖြစ်တဲ့ယုတ်ကလမှုန်လေးတွေကဓာတ်လေးပါကြောင့်ဖွက်လဲဖွက်နေလဲနေတာဖွက်ရင်ပျောက်တာတဲ့အစနာမကြောင်ယုတ်တရားပျောက်လို့ရှိရင်အပူဓာတ်ဖြစ်တယ်ဟုတ်ကဲ့လေသူပြောင်းလေးတွေဖောက်တာကြည့်လိုက်ခဲပောက်တိုင်းအဲ့ပောက်တဲ့နေရာလေးကပူမသွားဘူးလားတွန်းအားလည်းပေါ်မသွားဘူးလားတွန်းအားလေးလည်းပေါ်တယ်နော်နားမှရှိတဲ့အမှုနဲ့တွန်းထွက်သွားတယ်ပူလည်းပူကျင်းခဲ့တယ်အဲ့ဒါကိုတေသောဝါယောလို့ခေါ်တယ်ဘယ်လိုခေါ်လဲတေသောဝါယောအင်းလေတေသောပူလေတေသောနော်အဲ့ဝါယောကျတာထောက်ကန်သူရှားပြောတာဝါယောခေါ်တယ်အဲ့တော့ဒီတော့အသက်ရှူတဲ့လူတွေကပြေးလာလိုက်ရော့သွားလိုက်ဖြစ်မနေဘူးလားဘုံလုံးအပြေးမမြင်နိုင်တဲ့ရုပ်လိုက်နေကြအမျက်နှာပေါက်ကွဲနေတာမျက်တော်တစ်ခါအတွင်းနဲ့ကလေး900ရှိတယ်များလုံးတော့ကဲရှင်းရှင်းနဲ့လောင်မနေဘူးလားဒီဘုံလုံးအပြေးလောင်ပါလေလို့ယုံကြည်ထားရမယ်တော်တော်စမ်းကြတာဘုရားကိုယုံလို့ရတာကအိပ်ပြုံနေတိမှမတိတာအိပ်ပြုံနေကလှုပ်တာတိလားအေးတာပူတာတိလားသာစီဘုရားသခင်မှတ်ပြီသို့တော်မှနေရာမလက်ကိုဉာဏ်လေးပါပေါင်းနိုင်ပြီဉာဏ်လုံးနဲ့เนาะအဲ့တော့အပြည့်ကဲဖွဲ့မိလို့ပဲအပြည့်လောင်ပါလေလို့ယုံကြည်ထားရင်နေရာလိုက်ဆရာလူသေးလားအမှန်လွယ်ပါပြီပေါ့ရှိပါလားဟုတ်ကဲ့နော်အဲ့တော့အဲ့ဒါလို့ရှိတော့အပြည့်လောင်တာတည်လို့ရှိရင်ကိုယ်အာရုံရမှာကလှုပ်တဲ့သဘောလေးတင်းတဲ့သဘောလေးပဲတည်ရမှာလေးဟုတ်လဲမလားအဲ့မှာယုံနာတပေါင်းနဲ့ပါတာလက်ခံထားလိုက်တော့လည်းမလားကဲအပြည့်ဆိုတော့ကဲမှတ်ရတာတွေ့မှာမပါဘူးလားဘယ်လိုလှုပ်ရင်းနဲ့ပြည့်လာတာဆိုအပြည့်ပါလို့နားလည်ထားပြီစီတိလေးလိုက်ဆရာလူသေးလားနေရာသေးတတ်မှတ်တဲ့သူသေးလားအပြည့်ဖြစ်နေတာယုံကြည်ထားရရဖွဲ့မိကဲသူလည်းမလားကဲပြည့်ရင်တခါစမ်းကြတာကာလမချာစကားမထောင်နော်အဲနံပါတ်6ယုံကြည်မှုသာထားလိုက်နော်ကာလမချာဒီကုမပေါ်တာနဲ့မျက်စိနဲ့နာတရားကိုပေါ်တာနဲ့မနောပေါ်တာဟာတဲ့
အမနာမြန်နေအမနာပါလေမြန်နာသမင်းနဲ့ပါစကသာဖို့အောင်နော်အရှင်နဲ့တူပေးလိုက်ရအောင်အရှင်နဲ့တူလိုက်ရအေးအေးအလဲလေးရနေချိန်တယ်ရရပါရပါနဲ့အလဲလေးနဲ့ချိန်ရတယ်ตาปုံนี้ก็ตัดเฉิงทามั้ยเนาะสีอ๋องยะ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 มียะละเนี่ยอถังจะตัวเองอารมณ์ปิดจักมั้ยเนาะดีงาฐานะมาပေါ်တဲ့အတီနဲ့တဲ့မနောပေါ်တဲ့အတီတဲ့အမနာမြန်တယ်လို့သိရတယ်နော်ဘလောက်မြန်လဲမေးရင်တဲ့အချိန်ကာလကိုဘုရားမပြောတော့ဘဲနဲ့ကာလမချာလို့အမင်းရှိပါတယ်ဒါကလုံးပြဉ္ညာခေါ်ပါတယ်ပြဉ္ညာကိုရွေးချယ်တဲ့နေရာမှာတဲ့အတုမရှိဘုရားအတာဆုံးလို့မှတ်ထားဒါကလုံးရွေးတဲ့နေရာဘုရားကိုတာလာမရှိဘူးတဲ့ဟောတော့အချိန်ကာလနဲ့ပတ်သက်လို့ဘလောက်ချားတယ်လို့မပြောတော့ဘဲနဲ့ကာလမချားလို့သုံးပါတယ်ဘယ်လိုသုံးသွားလဲမျက်စိမှာတည်တဲ့အတ္တိနဲ့မနှောမှာပေါ်တဲ့အတ္တိနှစ်ခုဟာကာလမချားရမှတ်ခဲ့နော်အားကြောင့်လေမေးတော့ဟာမျက်စိမှာအစင်းတက်ရင်စိတ်ကဘွင်ရပြတ်ပြီးတော့သွားပေါင်းတာဟုတ်ပေါင်းလို့လောင်သွားလို့တည်ပြီးပြောက်သွားပြီပြတ်တဲ့နေရာမှာပြုတဲ့ကံရှင်ကြောင့်ဥပါကဝအားဖြင့်အတ္တိမပေါ်ဘူးလားဟောရင်အာယုံကိုဆွဲခံလိုက်တာဖွဲ့လိုက်တာတဲ့အဲ့ညာအခက်ဆုံးညာလေးဖြစ်နေတယ်။ဖွဲ့ဖွဲ့လိုက်တဲ့အားကြောင့်မလို့ဒါလည်းမင်းကိုဆိုပါရဲ့အမင်းရှိလို့ဖွဲ့ပြောနေတာနော်။ဖွဲ့သည်အားပေါ်ကောင်းတာနဲ့စာမရှိပြီးသား။ဘုရားဘေးကတော့မှန်ထောင်ရဲ့အရေးလာတဲ့လိုပဲဆိုဖွဲ့လို့ပတ်သက်စင်တာ။တကယ်တော့အင်တာနက်ဖန်းလို့ပေါ့။အမှန်တန်ဝေးတဲ့အရက်ကအာယုံကလည်းဆွဲယူကျဆင်းနိုင်ပါလေလို့ဘုရားဟောထားတယ်။ဆိုတော့လောကမှန်နေတယ်။နည်းနည်းဖန်းလို့တေးကြသွားတယ်။ဒီမှာထိုင်နေရင်လည်းရောင်းကုန်ပါကျောင်းကြီးတရားဟောတာကိုဒီကထိုင်ဖမ်းလို့မရဘူးလားရတယ်လေမှန်မှန်လားထင်တာပဲမလားအဲ့တိုင်းပဲကဲနားအကြွေပူရှင်းလိုက်မယ်နားကနေဘုန်းကြီးကပြောလိုက်မယ်သိမြန်တယ်နော်ရဘုန်းကြီးပြတ်သွားပြီဒီမှာလာပေါင်းလို့သိပြီနောက်စီကအစားထိုးလဲမြန်တယ်ဖွဲ့တာလဲမြန်တယ်ကဲပြောကြည့်မယ်နော်ရောင်မှရှိတဲ့ဖြေတော်ဘုရားကြီးခုလိုချိန်ဆိုရင်နေရာအောက်မှာရွှေတော်ကြီးလိုပဲလို့ပြောလိုက်ရင်ရေးပေါ်မလာဘူးလားဟုတ်ပြေးတာလားဒီမှာထင်တာလားဟုတ်ဖွဲ့လိုက်တာလေဖွင့်နေကအစ်တဲ့ဖွင့်နေအတန်းနဲ့ဖမ်းလို့ဖွင့်နေပျောက်မသွားဘူးလားအစ်ပေါ်အစ်တဲ့စိတ်ကလည်းမမြဲရုပ်တရားလည်းဖွင့်ရင်ပျောက်တာဆိုတော့တိတာလည်းကဲမြဲပါမလားမြဲပါဘူးအစုတ်ကင်ပြီးရထားလို့ရလားရပါပါဘူးမနဲ့တေးကြသွားတာပေါ့ဆိုတော့မြန်နာကိုဖုန်းကအံ့ဩနေတာအတန်ကြရတဲ့ဘုံကပေါ်နေပြီလေအဲ့တော့ဘုရားရှင်ကယုံကြည်နေအောင်ဘလောက်မြန်လဲဆိုတော့ဘုရားပြပါလားနော်ဥမာတစ်ခုပေးသွားတယ်ဥမာပေးတယ်ဆိုတာယုံကြည်အောင်တက်တည်ပေးတာပေါ့ရှေးတော့ငါတဲ့သူစီတီးတာရှိတယ်နိုင်ရည်စီလည်းရှိတယ်မင်္ဂလာခန္ဓာတီးတဲ့စီရှိတယ်ဘုံအရှိကြီးကြီးပေါ့နော်အိမ်မြင့်နေပြီနှစ်ခုရှိရတယ်ဘယ်လောက်ရှိရလဲနှစ်ခုနော်တစ်ဖက်သားမြင့်နေပြီကိုတဲ့တရားရည်တုတ်လိုက်မယ်တဲ့ဘာတုတ်မှာလဲတရားပုံဖော်နော်ပုံဖော်ထားအဲ့တော့ကြာရရင်ကောင်းတကောင်းလာနာလိမ့်မယ်တဲ့။ဘာနာမလဲ။ရှင်ကောင်းလာနာပါဗျာ။နားတဲ့အချိန်မှာတွတ်တဲ့ဘက်ကတီးလိုက်ပါတဲ့။အတန်းမိတဲ့လေရင်ကောင်းပြန်တပြိုင်နက်ထင်ရတယ်တဲ့။မတီးတာအရင်ပြန်နာတော့မြန်လွန်းအဲ့တော့တပြိုင်နက်ထင်ရတယ်။အဲ့လောက်မြန်တယ်တဲ့။အဲ့တဲ့လူရှူလိုက်တယ်။ကိုမဖွဲမိလို့လောင်နန်းတဲ့အမြမျက်နှာရည်ပေါ်နေပြီ။သိမြန်နာတယ်နော်။ထထထလို့ဖြစ်နေတာတဲ့။အတန်းကြားလဲတွေးကြပေါ်နေပြီလေ။ကိုရဲ့အမေမျက်နှာဘယ်လိုလဲလို့ပြောတာမဆုံးသေးဘူးကြပေါ်မနေဘူးလားပေါ်ပါပါဘုရားဆုတ်ကင်မြတ်ထားလို့ရလားမှန်ပါပါဘုရားဟုတ်တယ်ဖွင့်ပြောက်ပါလားနည်းလေနဲ့နော်အဲ့မျက်နှာကိုဖျက်ပြေးတာဟာပထမနံပါတ်၁ကစီတီးတဲ့ဗမာဟုတ်ကဲ့နော်ဒုတိယဥမာကြတော့
သိမ့်မှန်ပြင်းနေတဲ့ပြောရင်အလင်းရဲ့အလင်းလို့ပြောရမှာပဲနည်းနည်းမြင်သွားပြီမိခံမှာတိပင်းတိပင်းတိပင်းကြီးတိပင်းပေါ့ကွင်းလည်းကမှာပေါက်နေတယ်မိကြီးမှာပေါက်နေတယ်နော်အဖြစ်တည်ကျွေးနေတယ်ဆိုတော့ကြည့်အယိုးတန်ဖြစ်မနေဘူးလားနေရစောင်းထိုးတယ်ကြည့်ကွင်းထဲမှာမိပြန်မှာအယိုးတန်အကြီးမပေါ်ဘူးလားအမီတင်းချိန်မှာတဲ့ပြက်တကောင်ပြန်လာတယ်တကယ်အဖျားမှာနားမယ်တဲ့အေးမပေါ်ဘူးလားအဲ့ဒါကိုဘုရားရတနာမျိုးစင်းနေစင်းတပြိုင်နဲ့သူပြောမှာပေါ့ဟုတ်ဘူးတဲ့အဲ့ဒါကာလမချာအကွာဝေးရှိနေတာဟုတ်နားလာအရင်အေးပေါ်လာနောက်တဲ့အဲ့လောက်မြန်တယ်တဲ့အဲ့ကြောင့်ဘုရားဟောတော့အမေရိကန်နိုင်ငံမှာယူလို့ရှိရင်တော့နာမည်ဖော်ရတာပေါ့နော်ဒါကဥမျက်ဆွေတဲ့အမနာတော်ပါလေကျန်လဲချမ်းသာတဲ့ဘုရားကပ်ပြလိုက်လို့ပြီးတော့ဒါနဲ့ဆောက်ရှောက်တဲ့ပုဂ္ဂိုလ်ဖြစ်တဲ့ပညာရှင်ပဲအဲ့ဒါနိုင်တယ်ဒါဆိုဘုန်းကြီးရဲ့ဘုရားရှင်ကအလင်းရဲ့အလင်းကိုတိခဲ့တာပဲနော်တဲ့သူကသူဖြစ်တဲ့ပညာမှာဆိုရင်အလင်းလည်းအရင်စိတ်ဝင်စားတာကောင်းတာဟုတ်ဘုရားအဲ့ဒါထောက်ပြခဲ့တာပဲလို့ပြောတော့မှဘုန်းလည်းသဘောပေါက်သွားတယ်အလုံးစင်စားရအောင်နော်မိုးကြမှာမိုးကြွပြတာကြုံဘူးလားမမောများစွာမှာပြစ်လိုက်တာနော်ကိုယ့်စီကိုကဲအတန်ကအရင်ရောက်တာလားအရင်ကအလင်းကအရင်ရောက်တာလားဟုတ်တယ်ဘုန်းတော်ငယ်ဆိုရင်ဟိုလက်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 ဆိုရင်နားပိတ်လို့မြည်သေးတယ်လေအတန်နောက်မှာလာတာအဲ့လောက်မြန်တာဟုတ်အဲ့ဒါဘုရားဟောပေးခဲ့တာအဲ့ဒါကိုဘုန်းတော်ကယုံကြည်သွားလက်ခံနိုင်လို့ရှိရင်တရားကျင့်ရတာတွေ့သွားပြီဟုတ်ပါ့လားအဲ့ဒါရှုလိုက်တန်နေကမနှောပေါ်မနေဘူးလားဟိုကုမလောင်နန်းနဲ့မှအလင်းလည်းလို့မနှောပေါ်နေပြီလေမနှောတကားဘုန်းတော်မျက်နှာအမူအရာပေါ်မနေဘူးလားအဲ့အဲ့ဒါယုံကြည်ရင်တရားကျင့်လို့ရပြီ။ဟုတ်ပါ့လား။မနှောက်ဖွဲ့တဲ့ပုံကလည်းတက်တော့ပါလား။မှန်ပါဗျာ။အဆုတ်ကင်လို့ရလား။မှန်ပါဗျာ။အဲ့အဲ့ဒါကိုကနှုတ်စိတ်ကရှုရတာလေ။ဘယ်ကလန်မချနားလည်ပြီနော်။အဲ့တော့ယုံကြည်မှုအလုံး6ဆင့်ဖြစ်သွားပြီ။ဘုရားတစ်ဆင့်ကစိတ်ရအကျဉ်းယုံပြီနော်။ဒီခါဘယ်ကလန်လဲဆိုတော့ယုံပြီလား။ယုံပြီ။ဝါယုံမရှိဘူးသူတော့ကံအချိန်ကြောင့်ဖြစ်တာ။ယုံသွားပြီနော်။နံပါတ်3ကအိပ်ပြောင်းနေတိပါမလားဒါယုံလို့ရသွားပြီနံပါတ်4ကဒွရား6ပါးယုံပြီလားနံပါတ်5ကအတိဖြစ်တာယုံပြီလားအလုံးသားတွေခန္ဓာ5ပါးဆုံးမသိတာနော်နံပါတ်6ကတော့အလာမချာအမှန်စိတ်ဝင်စားတာကောင်းတာဒါပေါ့လားရပြီနော်အခါရှုပုံရှုနေတခါလို့ပြရတယ်နံပါတ်9ဘယ်လိုရှုတာလဲဘာနဲ့ရှုတာလဲပေါ့အဲ့လိုတည်တာဘာနဲ့တည်တာလဲလို့မေးကြဖြစ်တယ်။ငါနဲ့တည်တာလားလို့ကမေးကြတယ်။နက်ခတ်လာပြီနော်။အေးနိုင်ငံရယောဂီတရားဟိုရောက်လာဘူးတယ်။ဒါပေမဲ့ဘာယူလဲပြီးတော့နိဗ္ဗာန်ရှာတာပေါ့နော်။ဟိတာဘောင်းကဝင်ခဲ့တာတော်တော်ဆောက်ကြီးတယ်ပါဠိတွေနဲ့ဟောတာသူနားမလည်ဘူးပေါ့နော်။ဒီနေ့မှပါဠိနဲ့ဟောတာများတာဟုတ်။ဒါပေမဲ့နားလည်ပြီးသားပေါ့တော်တော်တပတ်သားနားတော်ပြောတာအခက်ဆုံးနေ။သူတိတ်နားမလည်ခဲ့တော့သူထိုင်နေမှန်လားမှားလားလို့ဘုံမေးတယ်ဆောက်ပြီးပြောပြနားထောင်တော့သဘောပေါက်သွားတယ်ဩသူဟာဝဲရှိနေပြီလို့ဒါသူသူကဒီဉာဏ်ကိုသူက knowledge ပဲသုံးကြတာဟုတ်အမှန်တော့အိနေစကားမလုံးလောက်ဘူးနော်ဘုံအလုံးလူငယ်ရှိတော့ပြောချင်တာနီနောက်ပိုင်းကျရင်ပေါ့အိနေစကလုံးတွေကိုဖရာတရားတွေကိုအမထဲ့နေဖရာစကလုံးတွေကိုအင်္ဂလိပ်တွေစကလုံးတွေအများကြီးထဲ့ရမှာဒီစကားတစ်လုံးနဲ့ကိုဘုရားတရားတော်သွားမထည့်ပါဠိသွားမထည့်နဲ့နော်ပါဠိတစ်လုံးနဲ့ကိုပဲအင်းဒီစကားများစွာထည့်မှပြည့်စုံလိမ့်မယ်ဟောပေါ့လားမိစ္ဆေကိုသွားပြီးတော့အာဒီဉာဏ်တွေသွားမထည့်နဲ့ဘုရားဆိုရင်ဉာဏ်ဆိုဉာဏ်ပဲပြောလိုက်တော့ဉာဏ်ဆိုဉာဏ်လိုပဲအင်းလိုလိုရေးလိုက်အဲ့ထက်ကိုကျန်တာထည့်ဟောပေါ့လားမိစ္ဆေအင်းဒီစကားမပြည့်စုံလေပြောဉာဏ်စကားကကျဲဝန်းတာဟုတ်တယ်မလားအဲ့ဒါ knowledge တော့ဘာ knowledge နဲ့ပဲပြောရတာပေါ့အဲ့ဒါ starting point knowledge ကိုသိတာဆိုတော့ဉာဏ်ထွက်တဲ့အစပေါ့ဖြစ်ပေါ်ရအစနေတည်တလားလို့မေးတော့အဲ brain ထင်တာပဲအုံနောက်ကထွက်တဲ့ထင်တာပဲအဲ့တော့သူဉာဏ်ဘယ်အလံမှသူမသိဘူးလေဉာဏ်အကြောင်းသူသိမထားဘူးအလုံးလက်ကဉာဏ်ဘယ်အထွက်တော့ဆိုရင်အုံနောက်ကထင်မနေဘူးလားဟုတ်တယ်ပြောကြသေးတယ်နှုံးလည်းမဆုံးဖြတ်နဲ့အုံနောက်လည်းဆုံးကြပါသေးတယ်အဲ့တော့အုံနောက်ထွက်တဲ့ထင်နေတဲ့ဆိုရင်ယုံကြည်မှုလွဲမှားနေတာအမိတဲ့ဉာဏ်တော်ကြီးကိုသူတကယ်မယုံသေးဘူးအနုကထွက်တယ်ပြောရင်ဘုရားညံတော်ကဲ့ရဲ့တဲ့ပုဂ္ဂိုလ်လို့ပြောရတော့မှာပဲဒါပေါ့လဲနင်းဘယ်လောက်ရှိရှိမမှန်သေးဘူးလို့ပြောရတာပေါ့
So nyama tu mesti bene. Belum sudah nyama ni lo ngane yora po. Ada yora le? Dan ngah sudah ngaya lah. Tiada ni ulah. Ngah parti dah. Ngah belum yang nane biar mana ulah. Aikre gua luar ni lah. Belum pilih ngah tu dah ambil bi. Ngah nang ambil bi sudah luar bi po. Zaman lah no. Kalau nyamu yang jibo luti le. Dah boleh? Nama kau ni kan nyamu yang jema no. Kalau macam ni, nama cakap no, nama kau ni kan nyangu, yongjia. Kalau nyang ni betul tu kan, bau no, orang ni puas. Biasanya no iya, cima bu, macam nyuak no. Betul tu kan, tu naik, tiga aja yang belal le, kiri bau, tercep boleh, culek boleh, culek jeng boleh no. Eh boleh kan mah, ayam suai kan bi, ti lagi dah. Pihak semua di dalam. Wenyin biru, ti biru sih. Biasa wenyin wenyin pih biru ni. Tambah isai, tadi dah na, auto, so, si dia, no, terang mana si dia. So ada ayam ti biru lekhan ni, sungan ni, sungpih dia, yadi dia. So, sumpih dia cari macam sungpih dah, so. Bawa biar le so, sumpih dia cari cari mana, si tengkan lah, ngaji si dia. Di sini ni sian dah, sini tu dia. พยายามหดหาเสกูมีด้วยเสกูเชะแล้วเปิดเสด็จเตยเสกูก็พยายามเป็นพยานดานเนาะงั้นแต่บ้านมาถึงการละมังงานเสียชีเลยการเปล่าเสียเลยงั้นแต่มาอากุตุเสด็จเตยเนี่ยกุตุเสด็จอุสุพยาพยาบันเนี่ยแค่ส่งเนี่ยอากุตุเสด็จมาเข้าเราง่ายเลยมหาอุอวิชากรดีเลยกุตุได้มาเนี่ยเป็นยาเสด็จกลางจ้าเนี่ยเลี้ยงกอดดีเลย ถ้าพี่เอาไปเขียนเนี่ยโบราณวิโน่สิ่งที่เสด็จมาชีดาเนี่ยเสด็จมาชีดาเนาะไอ้มาบาลุลุกเฟ้อเลยมีเรื่องขัดใจเราในเมื่อเรียบเอาไปได้เลยลูกคนเล็กเปลี่ยนได้แล้วพอได้แล้วมาเรียนสบายจิตรู้เนี่ยย้อนสบายจิตรู้จังพงยาเปียนั่นแหละตัวเราในสบายไม่ชีดาก็สิ่งมาเช่นเนี่ยอามองแต่จิตรู้กูจะเปลี่ยนเลยอวิชาลูกคอเลยโมหะลูกคอละวิชาจะเกิดลงนี้จะเกิดไม่ชีว มหาสังกัลลุงเด็กแก่ไม่ชิวปีนี้สังกัลลุงนั่นแหละบ้านมาละวิจารณ์เรื่องพวกนั้นสโลหิตบอกว่าละลายสโลหิตบอกว่ามันมาไม่ได้ไอ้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 สโลหิตบอกว่ามันมาไม่ได
မရှိပါလို့တည်တာဥမာကိုပြေးပြခဲ့တယ်စိတ်မရှင်တဲ့အမောင်တအဝိဇ္ဇာကြီးတကောင်လကွယ်တော့နေသူလို့ပြလိုက်တယ်မနစကားကြက်တယ်လကွယ်ညတကောင်ရန်အမောင်လားရောက်နေတာတော့အုပ်တယ်သဘောမအောင်တာပေါ့ရင်ပြပြနေဆိုရှင်တင်္ဂစီတတာနော်စိတ်မအမောင်ဖုံးနေတာအဲ့ဒါအဝိဇ္ဇာခေါ်တယ်မောဟလည်းခေါ်တယ်မောင်ဖုံးတာဘာဖြစ်လဲဆိုလမ်းပြောက်တာပေါ့ရှင်းမမေလမ်းတည်လားတည်ဘူးအစုံလမ်းရဲ့အစံလမ်းရဲ့မိဘလမ်းပြောက်နေတာချမ်းသာဘာလို့ရမလဲမသိဘူးဆင်းရဲတာဘာကြောင့်လဲသူမသိဘူးတပန်ဇာတိမလောင်ဘာလို့လဲသူမသိဘူးဟောပေါ့လားလမ်းပြောက်တဲ့ပုဂ္ဂိုလ်ကအမောင်ဖုံးလို့ဟောပေါ့လားတခါအလင်းတားရှိတယ်ဆိုတာကျတော့ရောစာပညာဆုံးမှလို့သိရတာခိုင်မှသွားတာပေါ့နော်လောကမှာတဲ့အလင်းတားလေးမျိုးပဲရှိတယ်ဘယ်လိုလဲ?ရှိပါပါဗျာ။နေရဲ့အလင်းနဲ့မရှိဘူးလား?ရှိပါပါဗျာ။လက်မှန်တယ်။ညဘယ်လိုလက်ရဲ့အလင်းမရှိဘူးလား?ရှိပါပါဗျာ။ဒါလည်းမှန်တယ်။နောက်မိရဲ့အလင်းမရှိဘူးလား?ရှိပါပါဗျာ။ဒါလည်းမှန်တယ်။နောက်ပညာအလင်းရှိတယ်တဲ့။စိတ်မှရှင်တဲ့အလင်းနဲ့။ဆိုတော့ဇာတိနှစ်ပါးကိုကြည့်ပြီးတော့ဘုံကယုံကြည်ရတော့တာပေါ့။ဘာပေါ့လား?တခါရောစရာပဲတခါစကားတုံးတုံးလိုက်တယ်။ဉာဏ်တန်မီးလို့တုံးလိုက်တယ်။အမနာကောင်းလိုက်တာ။ဒီအလင်းတက်ကဘာလဲတွဲဆိုရုပ်နဲ့တွဲထားတာ哦အဲဓာမီးနဲ့မီးလုံးလေးလင်းတယ်လို့ဓာခဲကအားကြလို့ကပူသွားရင်အလင်းအောင်လာနေလားနှလုံးကပူတော်မှုရှိရင်တဲ့မှောင်သွားတယ်နှလုံးအေးပြီးတော့ကြည်လာမှအလင်းအောင်ပေါ်တာလို့သိရတယ်ဆက်တွဲနေတာ哦အဲ့ဒါကိုဘုရားကအာကုသူကုသူဖွဲလိုက်တာအဲ့တော့သူကတကယ်မရှိဘူးနဲ့စကလုံးတော့
ဖြစ်ခြင်းနဲ့အာရုံနဲ့ဖြစ်တာအစင်မပြေလို့ပူလောင်လာတဲ့အခါရမှောင်သွားရောတဲ့မှောင်ရင်ဆုံးမချက်လွဲတော့တာပဲမှောင်ရင်ပါလဲဆုံးမချက်လွဲတာပါဗျာအစင်မရဲ့လွဲလိုက်တယ်နဲ့ရှေ့မှာဆိုးကျိုးပဲတွေ့ရတယ်ကောင်းကျိုးမလာတော့ဘူးအဲ့တော့အပြစ်နဲ့ကဆိုးကျိုးပေးတယ်ကြောင့်အကုသို့လို့ခေါ်လိုက်တာသာပေါ့လဲကဲမကြင်မနဲ့ဒေါသဖြစ်တဲ့အချိန်အချို့အကျင်းလည်းများနေခင်ကြတယ်ချစ်လို့ပေါင်းထားတယ်ကဲမကြင်မနဲ့ဝါးကြပေါ်ဒေါသဖြစ်ရန်ဖြစ်ကြတယ်အချိန်တက်လာတော့ကွဲမယ်ကွာမယ်လုပ်ကြရောဟုတ်ရဲ့လားတမ်းမရချင်ကွဲလိုက်ကြတယ်တလားတလားကြာမှနှလုံးအေးသွားကောင်းကောင်းနေပြန်လဲပေါ်ပြန်ပေါင်းခြင်းလာပြန်တယ်ဆိုလဲပေါင်းလို့ရချက်ပေါင်းလို့မရလက်လွန်သွားတာရှိသေးတာပေါ့အများကြီးပဲနော်အဲ့ဒါအမှားစာမရှိဘူးလားရှိပါဘူးပူလောင်လိုက်အပြောမှအဆူမှဖြစ်တာပဲလေ好不好啦你的故事啊我在讲的对不对要不要哎呀你要切别这里天马撇蛋呢那朋友啊不如把那撇啊那人不如撇蛋那撇那他古罗尼的那人啊在屋里啊妈妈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 แต่ได้เนี่ยต้วยแห่ไปคว่ําลงเนี่ยงึบป่าราสิครับถ้าบอกล่ะสวมไม่ปรากูเนี่ยตัวอันน่ะตะกันบะเย็นแม่ลาเนี่ยอุบมาเบี้ยเปียนเนี่ยอีไลกันมาคว่ําเนี่ยไอ้น่ะที่ซ้อมแยกชะมั้ยสวยแม้คว่ําจ๋าพอแม้คว่ําแล้วมาอมองอุสุก็แม้ตาตัวเองอเล่นอ่ะบลาบไปแม้เบี้ยไปเอ๊ะอยู่แล้วไม่อยากอูตัวสวมไม่ปรากูเออที่กิจการมาแก้แม้คว่ําจ๋าสวยแล้วสรก้าวหน้าของใจแต่ปุ๊กูอ่ะ90มาတစ်ဆယ်ပဲရှိရင်မကောင်းနေတဲ့ဒိဋ္ဌိဆိုရင်ဒိဋ္ဌိကတားသွားရောအလောကအကောင်းတဲ့ပေါ်ကြပြောင်းပေါ့အဲ့ဒီဘောပဲတဲ့ငုတ်သွားတာပေါ့ဒါမြင်အလင်းနဲ့အမောင်ကအမောင်ကတည်းဦးရင်အလင်းကငုတ်ပါတယ်အလင်းလည်းဦးရင်အမောင်ကငုတ်ပါတယ်ဟုတ်ပေါ့လားအဲ့လိုမှရှိတော့ရှိတယ်ငုတ်တာလို့ပြောတာနားလည်မလားအဲ့ဒီမှာရင်သူယဟန်တန်သမုဒ္ဒေဆရာတော်ကြီးဟောသမျှလက်လက်စုဆောင်ရတာနော်အောက်ဘက်ဂျုံညာဆရာဖေးဟောတဲ့စာကြည့်လိုက်တော့ဒုမိုင်းနဲ့ပညာရှိဒုမိုင်းနဲ့ပညာရှိတခြားသမေရှာနဲ့ကုတန်တမဖြစ်နေတာဘုရားသဘောပေါက်တော့ဇာလေးစကားလေးထည့်ရတယ်အချိန်မင်းလူမိုက်အချိန်ရဲ့ပညာရှိပြောကြည့်ပါဦးအချိန်မင်းလူမိုက်အချိန်မင်းပညာရှိဟုတ်ကဲ့တရားဝဲလာမယ်လို့သုံးမချက်ချရတယ်ဟုတ်လားချရင်အများကြီးစွန့်ခဲ့ရတာအင်္ဂိစာကြီးအရာရာအလုံးမစွန့်ရဘူးလားစွန့်ရတာဟုတ်ရတယ်အိမ်မှာဆိုအေးစေစိန်တဲ့နေရာဒီမှာဖြစ်လို့နေရတယ်နော်ဒါလည်းပဲအကုန်စွန့်နေရတာမှာကတောင်းတဲ့တော်များမစွန့်ရဘူးလားစွန့်ရပါတယ်ခင်ဗျအဲ့ဒါပညာရှိဒီမှာဩအချိန်မပညာရှိအမှန်ပဲကိုစွန့်မြဲချနိုင်တယ်ဟုတ်ပေါ့လားမောင်သမားကြောင့်အဲ့လိုမျိုးအပြောပါးကြီးနဲ့ကိစ္စအဝေါ်ပေါင်းကြည့်ပြီးတော့ဟိုမသွားပါဘူးငါငါဒီမှာဖြစ်အောင်လုပ်အောင်မှာငါမရှိမဖြစ်ဘူးဆိုတော့မောင်သမားစွန့်မြဲချနိုင်ဘူးဒီလိုမလာနိုင်ဘူးဒါပေမဲ့မလာတဲ့ပုဂ္ဂိုလ်ကဲရတာမဟုတ်ဘူးเนาะအချိန်မင်းအားဖြင့်ကိုယောဂီရဲ့ပညာရှိဖြစ်နေတာဟုတ်သူကနိုင်သွားတာအမောင်သမားကဘုံငါမရှိမဖြစ်ပါဘူးလေနောက်မှသွားတော့မယ်အဝေးရပဲနာတော့မယ်လို့အိမ်မှာထိုင်နေခဲ့အားစိတ်ကုန်တယ်မလာနိုင်ဘူးဒီကိုယ်လုံးမျိုးတဲမလာဘူးလေဟုတ်ပါလားအဲ့တော့သူကတိတော့တိတယ်ငုံနေတယ်အမောင်ကသာတော့အိမ်မှာပဲထိုင်နေတယ်အမောင်ကခိုင်းလို့ခံနေရတာပေါ့နားလည်မလားအဲ့တော့အချိန်မင်းပညာရှိတော့ပေါ့လားတခါတည်းမင်းစောစောထဟိုဖျားရှုကိုမေကိုတက်ကြွပြီးပြောလိုက်တာရှုကိုကိုခေါ်လိုက်တာခါကြက်မထအရှင်ပြင်းလိုက်တာကောင်းမှန်းတည်တယ်မလုပ်ချင်ဘူးလေအဲ့ဒါအချိန်မင်းလူမတ်တော့ပေါ့လားနဲ့လေတယ်နော်ကိုเจ้าဟောတာလေသူများเจ้าလည်းကိုเจ้าလားကိုเจ้าပါဗျာအဲ့တိုင်ဖြစ်မနေဘူးလားဖြစ်နေပါတယ်ဗျာတခါကျဖျားဩငါတို့ဟောတာပဲငါတဲ့တယ်ဟောတာလားအောင်မရကိုเจ้าပဲဟောတာဟုတ်မှန်မနေဘူးလားဟုတ်တယ်ဒါမြင်အလုံးမှာကအာယုံပေါ်တိုင်းပေါ်တိုင်းမနှောရောက်တဲ့ခါမှာပု္ပ္ပစာအဖြစ်ထုတ်လို့ပဲ။သုမြတ်ချက်တဲ့ကအမောင်သမားတွေကအမားပဲ
ဆုံးမြတ်ချတယ်အဖြေမှားဖို့ဟုတ်ပါလားအလင်းသမားကအဖြေမှန်ရတော့ပေါ့ပြီလားရပြီနော်ဒါမြင်အားလုံးမှာကဲဆုံးမြတ်ချတဲ့ခံမှာအလင်းနဲ့အမောင်တက်ကလက်ဥဒလိုပေါ်တာလက်ခံမလားသိကြသွားပြီနော်ကဲဒီမှာလည်းကြည့်ကဲပု္ပ္ပာအဖြေတို့သက်ကြည့်နော်တရားရှုပြီးသင်နေတာနော်နာမဘုန်းကြီးအတန်တန်ပြောကြည့်မယ်။ဒါစိတ်ကံတဘာဝတရားဆန်းကျင်တာနော်။ငါးပေါင်း6ညီမြချင်းအဖြစ်ဘယ်လောက်ထွက်လဲ။ငါးပေါင်း6ညီမြချင်း17ပါပါ။ဘုန်းကြီးအတန်ထဲမှာက17ပါလား။ပါပါပါ။မြင်အတန်တိုင်းမှာကပုံသဏ္ဍာန်ပါလား။ပါပါပါ။ငါးပေါင်း6ဆိုခန္ဓာမိလို့အိုးလောင်သွားပြီနော်။ကာလမချားဆိုတော့နော်မှာအလင်းနေလို့ကဲငါးပေါင်း6ခဏန်းပုံလေးပေါ်မလာဘူးလားပေါ်ပါပါဘုရားအဲ့မှာချက်ချင်းအဖြစ်ပါလားပေါ်ပါပါဘုရားဒုတိယအတွေ့အဟောဇာကောင်းတယ်နော်သုတိကံကိုစဉ်းစားလိုက်ပြီးတော့မှ7ပေါ်လာတာ7ပေါ်ပြီးတာငါလားညာလားညာပါဘုရားအလင်းတက်တော့ပေါ့လားအဲ့ဒါဘုန်းတော်မသိတာဘုရားကအမှန်နူးညံ့တာတွေ့နေရတယ်နော်အဲ့ဒါဘုရားတခါအဲ့လိုပညာသူရဲ့ညာဘာကြောင့်ကြတာလဲလို့အမိရှိပြန်တယ်ခုနစကားပြန်သွားနော်နှစ်နှစ်သားအရွယ်စကားပြောတဲ့ခါစားမှာကိုယ်ကလာပြီးတော့ငါးပေါင်း6ညီမရင်းလို့မေးမယ်အဖြေထွက်ပါမလားမှန်ပါဗျာအဲ့ဒါတူမသိခဲ့ဘူးနော်ဒီတည်ရှိရှိမထားဘူးအဲဘာလို့ရလဲဆိုတော့ဖခင်အချက်နှစ်ချက်ပြတယ်အကြောင်းတစ်ချက်အကြောင်းဘယ်တစ်ချက်လဲအမြင်တစ်ချက်အတွေ့အကြုံတစ်ချက်ရဟမောတက်တည်ခိုင်မာတာပြကျင်တာနော်နံပါတ်1ကအပြင်ကမိဖေကောင်းတရားနာအဖြစ်မှန်အမှန်တရားတွေသင်ပေးတဲ့ဆရာသမားရှိရမယ်ဟုတ်ကဲ့နော်နံပါတ်2ကနှလုံးသွင်းတည့်ရမယ်အဲ့ဒါတိုးလာပြီတခုတိုးလာပြီဘာလို့မသိတဲ့အချက်ပါလာပြီနော်ဟိုတွေးပြီးပြီးတော့ဘောဖြစ်ပြသွားတာပဲမလားဆိုတော့အဲ့နေရာမှာတို့ဒီမနာပူရမှာရှိတဲ့ဆရာဖျားရှင်ဇနဝိဝန္ဒကြားဦးရမလားအေးဟုတ်ပြီနော်ဆရာဖျားကြီးကမှပဋ္ဌာန်းတင်နဲ့ဘုရားရှင်ပါဠိဖြည့်တာကိုကြည့်ပြီးတော့သဘောကျတာဝိသမျက်ကျန်သမျှကမ္မတတိယဖြစ်ပြတော့ဟုတ်တယ်ခွဲတယ်ဘယ်တတိယကျန်ခဲ့တယ်ဟာတဲ့ဘာကျန်ခဲ့လဲတတိယပါပဲအဖေကတိသဘောကျတာတဲ့ခုတော့ဖြစ်ပြဖြစ်သွားတော့တတိမကျန်အောင်ဆိုရင်ပါဠိဘယ်ပြုတော့မှာလဲတဲ့ပြည့်လို့ပဲပြည့်နေရှိမယ်လေတဲ့ဟုတ်ကဲ့လားအဲ့တော့ပြည့်ရဆိုတာအမှန်တတိကျန်တော့ဖက်အတိတဘောကြတာတဲ့ကြိုက်တာတွေကြိုက်တာကြံတဲ့အမှန်တွေ့တဲ့အမှားတွေတွေးလိုက်တယ်ဆုံးမချက်ချရင်တတိယကြံခဲ့တယ်တဲ့အရှင်းမှန်နော်အပေါ်ရန်တိုံတော့တာမရသေးဘူးနော်အဖြေထုတ်တဲ့အခါမှာဆုံးမချက်ချလိုက်တဲ့တတိယကိန်းငြိမ်ခဲ့တာအဲ့ဘယ်လိုကိန်းလဲဆိုတော့ဟာတဲ့တော့ဆိုရဆိုရှင်းပြကြတယ်ဟိုတပားလည်းနဲ့မရဘူးတော့ဆရာကြီးဖက်ဆုံတိတ်လေးလာတာဟိုကတ်ထားတာမဟုတ်ဘူးပဲတဲ့တင်ထားတာမဟုတ်ဘူးတဲ့စိတ်ပြန်ခိန်းတာတဲ့ဖြာပိကလို့ခေါ်တယ်တဲ့ဆိုတော့ရှေးကဖြန်းထားလည်းမလဲအိတ်မလွယ်ဘူးနော်အဲဒီခေတ်တော့တက်တရားခိုင်သွားပြီကဲဘုန်းကြီးကိုခေါ်တဲ့အတန်ရောယူပေါ်ဖမ်းထားလို့မရဘူးလားမရပါဘူးဗျာအမေရိကန်လေးမှာတွင်းထားလို့မရဘူးလားမရပါဘူးဓမ္မလောက်ထဲမှာတွင်းတချင်တချင်းတရားဖို့ဒီအမြိတ်ထိုက်ထားလို့ရတာလေစိတ်ပြန်နေတာမလားအဲ့တဲ့မှတ်တော့အလုံးသွင်းမှမိစေသိကံပြီးတော့ဆုံးမြတ်ချတိုင်းချတိုင်းအကုန်စိတ်ရင်ပြီးတော့တက်တည်ဂိမ်းသွားတာတကယ်လို့အနှံ့မယ်အုံနောက်တစ်ခုလည်းမဟုတ်ဘူးကိုယ်စိတ်ပြန်ဂိမ်းတာဟောပါရဲ့လားသိပ္ပံတမအုံနောက်တစ်ခုလည်းပြောတာမဟုတ်ဘူးဗျာတကယ်လို့စိတ်ပြန်ဂိမ်းတာဒါမဲ့တို့ယုံကြည်စရာပေါ်လာတယ်အတဲစားလဲတာမဏိသောရမှာတခါကြားတယ်အတဲပိုင်ရှင်ကနှခမ်းမွေးရှိတယ်စိတ်တွေတောက်တက်တယ်အသားညိုတယ်ယောဂန်တဲ့ကအသားဖြူတယ်စိတ်လေးမတော့တယ်နှာခေါင်းမရှိဘူးအသေးကတခြားလောက်လဲလဲရတာလဲလဲပြီးတော့တော့ကျအသားကညိုတာနှာခေါင်းပေါက်လာတယ်စိတ်လေးတောက်ချင်လာတယ်အခုတက်တည်စိတ်ပြန်ကိန်းတာအမှန်လေဥမတော်ကလည်းမဟုတ်တာနော်အဲ့မျိုးတွေကကမ္ဘာမှာတကယ်ဖြစ်နေတာဆိုတော့ယုံရပြီဟုတ်ပေါ့လားအဲ့တော့ကိန်းတာအမှန်ပဲလို့ယုံရမယ်ကဲဟုတ်မို့ပြောအောင်နော်ဒါတက်တည်ကိန်းတော့နည်းနည်းပြောအောင်နော်ငယ်တုန်းကဘုန်းကြီးတို့တင်းနဲ့တုန်းနဲ့မတင်ဘူးလားကျေးဇူးအမြင်နဲ့မနောပေါ်တယ်ဟိုရွတ်လိုက်ရတာကဲတရားရေးလို့ရေးခဲ့ရတော့ဒီမှာတက်တည်ကိမ်းမနေဘူးလားအဲ့တော့အလွတ်ဆိုရတဲ့လေမကိမ်းမနေအလွတ်ဆိုလို့ရပါမလားမဟုတ်ပါဘူးဗျာမိုနီကာတဲ့ဟာကွန်ပျူတာနဲ့ထည့်ပြန်ဖွင့်တယ်လို့ပေါ့ရွတ်လိုက်တော့အိုးခါအလွတ်ဆိုနေသွားတယ်လ
လေလို့ရပြီကိမ့်ပြီဆိုတော့မှဆရာမကြီးကမှတ်မိသေးတယ်ဘောမှာ9လို့ရေးလိုက်တယ်အပေါင်း9ဒီပိုင်းချတယ်ဆော့လွန်အာကြီးတော့မတ်တရခဲရတာလက်နှစ်ဖက်ထောင်ခဲရတာတော့ဆိုကြဆို30ရလဲရော30ရေးတော့မှမှတ်မိတယ်ဘော9ပေါင်း9ဆို30ပါလားလို့တန်းတည်ပါလားမကိမ့်တော့တာပဲကျင်းပြန်များသာဆိုတော့ကဲတက်တည်ကိမ့်မနေဘူးလားကဲခုကြတော့ကဲ9ပေါင်း6ညီမရင်းဆိုရင်17ပေါ့လက်တွေထောင်ရသေးလားကလေးကလက်ကောချီကောထောင်းတာဘလောက်ထောင်းရတာနော်ခုတော့မလိုတော့ဘူးငါးပေါင်း6ညီမဆိုရင်17လို့တန်းမပေါ်ဘူးလားအဲ့ဒါညံအဆင့်ဖြတ်သွားပြီအဆင့်နဲ့တွက်တာပညာအဆင့်လက်ကနဲ့တန်းပြီပေါ်ရင်ညံအဆင့်အဲ့ဒီမကိမ်းမနဲ့ရပါမလားဒါဖျားစရာမမားတော့ဘူးအမှန်တရားတင်ပြီးတဲ့ဆရာရှိရမယ်နှုံးတင်တဲ့မယ်ဆိုရင်ဒီမှာစိတ်မှအတင်းနဲ့လာမပါမပါမလားဘူးလားအပြည့်မှန်ထွက်တဲ့ဉာဏ်လေးရရှိတတ်တာပြီးဆုံးသွားတာလားအဲ့ဒါပညာကိန်းပါပြီတတိကိန်းပါပြီအဲ့တဲ့အပြည့်ထုတ်ရမှာနော်အသက်ရှင်လိုက်တယ်ဆိုရင်ပု္ပ္ပစာပြီလို့ပဲဖွဲမိလို့ပေါ်လာနဲ့မျက်နှာအမူအရာပေါ်မလာဘူးလားပေါ်လာလို့နောက်စိတ်ကအမှန်အပြည့်ထုတ်တော့တတ်သွားဟုတ်သေးလားမှန်ပါဘူးအဟောင်းလားအတ္တတည်းပေါ်လာလားစုတ်ကံမြည်ရထားလို့ရလားအချိန်နဲ့အများရှိဆက်မှလာပြီးဆုံးသွားတာလားဒါဆိုရင်အဖြေမှရသွားပြီပေါ့အတရားရှုနည်းပဲပေါ့ခက်သေးလားအဲ့ကင်သွားနော်ဒါဖျားပေးတယ်မူရင်းမယ်လို့မှတ်ကြတော့တော့ပေါ့လားအဲ့ရှုနည်းကြတော့ဟာအမူအရာတိုင်းရှုလို့ရပြီတုံးလဲလေကအိတ်ခတ်တုံးလဲနေတယ်ကအမိခင်ယူလဲဆိုတယ်မှာရှုလို့မရနိုင်ဘူးလားတန်းချောင်ရင်မရနိုင်ဘူးလားရတယ်အမူအရာတိုင်းရတဲ့နည်းပဲအမလာရပြီလားဒါနမခုံးတဲ့တရားရှုနေတော့ညာအကြောင်းတရားရှုနေဟုတ်လားမြေရှင်မရရဲ့မိစရာဖြစ်လာရှင်မရဟောတဲ့တမဝေနာလိုက်တယ်မပါပါလားလို့မရတာမပေါ့ဟုတ်လားဝေနာဆုံးနိဗ္ဗာန်လို့နိဗ္ဗာန်နဲ့မပါပါလားဖေဟာမမေးရဘူးလားမေးရတော့မှာပေါ့အဲ့ကလေးဘုံလာရှောက်ဘူးရယ်ဘယ်နမခုံးနေပြီနော်နမရှိဝေနာနဲ့ပတ်သက်တာပေါ့ယုံကြည်မှုဆိုသေးတယ်အဲဝေနာပတ်သက်လို့ကလေးတွေလာမြင်မှုလေရှင်ပြဝေနာချုပ်သွားတယ်ဝေနာချုပ်သွားတယ်ဆိုတာဘာလို့ပြောလဲဖေဟာလာမြင်ကြတယ်အမေးတယ်မလားမေးတယ်ပါဗျာအဲသူတို့ပြန်မြင်ရတယ်ဒါတို့ဟာလို့ဝေနာဆက်စကလုံးကဘာလို့ကိုစားပြီလဲထင်ထားဆုံးဆိုတော့နာလာပြောတာလေတဲ့ဟုတ်လားနာလာဝေနာလို့ထင်မထားဘူးလားအဲ့ဘယ်တော့ရမလဲဘယ်တော့ဆုံးမလဲလို့မတောင်းတဘူးလားဆုံးပါပါဗျာအဲ့ဒါလေအမြဲညင်လို့ယုံယုံကြည်တာလွဲနေတာပေါ့ယုံကြည်လွဲမှန်းနေတာအဲ့တော့ပြန်ကြည့်အောင်နော်တရားမွန်တာပြန်ဖော်လိုက်အောင်နော်ကိုယ်နာဆက်စက်လုံးကိုဘုရားရှင်ကဘာလို့ကြီးပြည်ပြီးတော့သမုဒ္ဒါလဲဆိုတာသိဖို့လိုတာလေစိတ်တစ်ချက်ပေါ်စိတ်သိ52ပါးပါတယ်တွဲပါနေတာသူတော်မိဟာသူတော်အာယုသူတော်ဖြစ်ခြင်းသူတော်ချုပ်ချုပ်တပေါင်းနဲ့ဖြင့်ဆိုဝေနာဆိုတဲ့အမိကဘုရားရှင်ကနာရာပါလို့ဘုရားတတ်မှတ်တာမဟုတ်ဘူးတဲ့စေတသိက်ကိုတတ်မှတ်ခဲ့တာသိက္ခာအမိတမုခဲ့တာအဲ့တော့ဘုန်းကြီးဆရာကနာရာလို့တမုတတ်ထင်တော့လွဲမနေဘူးလားလွဲနေပါဘူးယုံကြည်မှုလွဲမှန်းနေလိစ္ဆာမှားတယ်လို့ပဲမရောက်ဘူးလေဝေနာဆုံးတာဘယ်တွေ့မလဲအမောလားအဲ့ဒါနင်လာရဲ့ဝိညာဉ်တိုက်မယ်ပေါ့အဲ့တော့အများကြီးတော့ကျင်းမုန်းတာပါသေးတယ်ဝိညာဉ်စကလုံးကိုပဲဖျားဟောတာကကတိမမတိတာဘူးနော်ဖျားဟောတော်မူတာစေတသိက်ရဲ့အမည်ကိုကိုစားပြုခဲ့တာအစင်းတည်လဲပါတယ်အစင်းအာယုံကိုဒီကရှင်မတရားနဲ့သိတယ်ဆိတ်ဆော်ပေးတာသင်္ခါရအာယုံရတာခံစားတာဝေဒနာမှတ်သားတာသိတယ်ဆိတ်ပေးတာသင်္ခါရအဲ့ဖြတ်သေးတာဝိညာဉ်တပောင်းနဲ့ဖြစ်ရတာတခုလည်းမရကောင်းဘူးတပောင်းနဲ့ပေါင်းရပါတာဒါပေါ့လေအစင်းတိလဲဝိညာပါတာပဲအနန္တိလဲဝိညာပါအနန္တိရောရတာတိရောကဲတက်တိတိရောဒိဋ္ဌာပေါ်ရင်ရောဝိညာပါတယ်ဒါပေါ့လေဒါနာရဝိညာကောက်ထားလို့ရှိရင်ဖျားဟုံးနဲ့ကြိုက်သလားတခုလည်းထင်တယ်မကြိုက်ဘူးလေဒါကြီးဟောတာဒီမထားကြတော့ဒုက္ခဒုက္ခဥပေက္ခမဟုတ်ဘူးလားဟုတ်ပါတယ်ဗျာ
အဲ့ဒါဒီမထားကြတာဟုတ်မို့လားဝိညာဉ်ဘက်ကနေခေါ်တဲ့ခါမှာသုံးမျိုးဖွဲ့တော်လည်းပဲမှာတပေါင်းနဲ့လို့ယူပါမှာတဲ့ဟုတ်ပါလားအဲ့တော့ဒီမှာကြတော့ကဲစိတ်နဲ့ရှင်ထားတော့ကဲပေါ်တယ်မြတ်အဟောင်းလားအတ္တတလားသိပါပါဘုရားပြီးပြီရှေ့ဆက်မှာလားပြီးဆုံးတာလားပြန်လာရမလားပြန်ပါဘုရားဘာမှမလောက်မလားအဝိညာဉ်ဆုံးတာရှိပြီးသားကြီးဝိညာဉ်အဆုံးရှိတယ်ရှိပြီးသားကြီးတော်တော်ညံနဲ့ဒါမြန်မှာသဘောလားအောင်တတ်တဲ့သူတွေကဝိညာဉ်မပါဘူးလားပောက်တယ်ပြန်လာရမလားပြီးဆုံးတာရှိတယ်လေသဘောလားတော်တော်နောက်ကငံနဲ့ရှုလို့ရပါမလားဟိုညံနဲ့ကြည့်ရင်တော့အဆုံးရှိတယ်ပေါ့အမြင်လောက်ကြရမလို့နော်ဘယ်တော့ဆုံးမလဲစောင့်မနေနဲ့အတိတ်ကတော့လာနေမှာပဲသူတဲ့အကံရှင်မကုန်ရှင်အတိတ်တည်းလာမနေဘူးလားအဲ့ဒါကိုဝိပါကမှမသိတော့ဘယ်တော့ရက်မလဲလို့စောင့်တာမှားနေတယ်အချို့ယူဆမှားပြီးလာလျှောက်ဘူးတယ်ပြီးတော့ဘယ်တော့ထိုင်နေဖျားတယ်မနာတော့ဘူးလို့လာပြောတယ်ဝိညာဉ်ဆုံးလို့ပြောစီချင်တာပေါ့နော်အဲဘုန်းကြီးကသူနားထောင်ကြည့်ပြီးတော့တခါကြီးလို့ဖះရတဲ့တာသွားပြီလို့ဖះခါနာကောင်းကင်ရှိတယ်သူကမနာတော့ဆိုတော့ဖះရတဲ့တာသွားပြီပေါ့အဲ့ဒါယုံကြည်မှုလွဲမှားတယ်ခေါ်တယ်ဘာကြောင့်လဲအဲ့လိုဖြစ်လဲဆိုတော့မှတ်တာပရိယတိစာပေကိုပယ်တာဘာလဲစာမေးရစီစာတဲ့ဆရာစာတဲ့ဆရာမလို့လို့ပြောကြတာဟုတ်အဲ့ဒါအကြီးကျယ်မှားတာပဲဟုတ်ပါရဲ့လားအဲ့ဒီစကားကိုလည်းပဲဆရာကြီးတပါအပြစ်မတင်ပါဘူးတဲ့နားလည်မှုပေးတယ်ပရိယသဗ္ဗေမာတဲ့ကာလမတုတ်တံဆိုရှိတယ်တဲ့အဲ့ဒီဘာသာများကိုဟောတဲ့အခါဘုရားကမာဆယ်ချက်ပေါ့အဲ့ဒီမှာတစ်ချက်ပါတင်းတို့ရဲ့ပိဋကမှာပါတာကိုလည်းမယုံနဲ့ကိုယ်လေးမှယုံလို့သူဟောလိုက်တယ်ပိဋကစကားကိုသူကနားမလည်ကြတာပိဋကဆိုတာတရားဖြင့်ချင်းတောင်းကိုပြောတာဘာလဲအဲစာအုပ်တွေရေးတဲ့စာအုပ်တွေကိုကဒါကတော့လူမှုရေးဒါစီးပွားရေးသူကအကန့်လိုက်အကန့်လိုက်ချင်းနေတဲ့ပုံထားတယ်အကန့်လိုက်ထားကြတာပိဋကခေါ်တာဘယ်လူမျိုးဖြစ်ဖြစ်အကန့်လိုက်ကန့်လိုက်စီးထားရင်ပိဋကလို့ခေါ်တာဟုတ်ပေါ့လားအဲ့ဘာသားများရဲ့အစဉ်လာပိဋကဆိုတာသူတို့ရဲ့စာအုပ်စာပေတွေပြောတာအဲ့ဒါပါတယ်မယုံနဲ့ကိုယ်လေးမှယုံလို့ပြောတာအဲ့ဒါအကောင့်မှားပြီးတော့ဘုရားပိဋကသွားယူတော့လွဲရောပေါ့ပိဋကစကားရောထွေးတာဟုတ်ဘုရားမှာခဲ့တာအနန္တမတိမှာခဲ့တယ်။ငါဘုရားမရှိတော့ငါဘုရားကိုစားပိဋကသုံးပုံထားခဲ့တယ်။ဟုတ်ကဲ့လား။တုတ်တန်ရေဘုရားကိုစားဘုသူကိုစားတော့ဘုရားကိုစားပါဗျာ။အဲ့ဒါကိုမဖတ်နေဆိုရင်ဒုက္ခရောက်ပြီပေါ့။ဟုတ်ပါလား။အဲ့ဒါကိုမယုံလို့မရဘူးလေ။ဟုတ်ပါလား။အဲ့တော့ဘုရားဟောပြီးသားကိုမင်းကိုဆိုတော့ဘုရားတိကျဗုဒ္ဓမှာရေးထားတယ်။ဘုရားမရှိတဲ့နောက်ဆရာကြီးဤမျိုးစုံဟုတ်ကြပါလိမ့်မယ်အိန္ဒိယပို့ဆိုးတယ်အဲ့ဒါဘယ်ဟုံးဟောနီကြင့်နေတာဖယားစစ်စစ်ကလေးယုံကြည်လို့ရပါမလဲဖယားယုံကြည်ရပါမလဲဖယားတို့ကြုံမိခဲ့တယ်ဖယားလည်းကြုံသိတယ်ပိဋကအများကြီးဖြစ်ရင်လည်းဖြစ်တတ်တယ်အဲ့ရရေးတာတခုကနော်ပိဋကအများကြီးဖြစ်ရင်ဖြစ်မယ်တပွဲတွေကုန်နေကြီးတာလည်းဖြစ်ကောင်းဖြစ်မယ်ဘယင်းမင်းကိုယ်ကလည်းဖြစ်ကောင်းဖြစ်မယ်ရှင်မကြီးတာဖြစ်ကောင်းဖြစ်မယ်ပေါ့ဘယ်ကလာပြီးပြီခွဲတဲ့ချက်ချင်းနဲ့လက်မခံနဲ့ချက်ချင်းနဲ့မငင်းနဲ့မတရားပြောလားပြောဘူးနော်ချက်ချင်းလေငါပြဟောထားကြတဲ့တုတ်တန်ရဲ့ပိပါဠိတော်ရှိတယ်နော်အဲ့ဒါထည့်ကြည့်လိုက်တယ်မကြိုက်ရင်မကြည့်နဲ့တဲ့အဲ့လိုတရားမှားခဲ့တာဟုတ်ပေါ့လားအဲ့ဒါတောင်းဖုံးတာပိဋကစာပေနဲ့အညီတို့ကသွားရမှာလေဝိညာဉ်ဆက်စကလုံးကနာလာလို့ဖရာမဟုတ်ဘူးနာလာတခုလည်းဟောတာမဟုတ်ဘူးစိတ်သိကိုအမိပေးခဲ့တာဘယ်အယုံတိတိဝိညာပါတယ်ပေါ်ပြီးပြောက်သွားရင်ဝိညာဆုံးတာရှိတယ်မရှိဘူးလားရှိပါပါဗျာပြန်မလာရင်ဆုံးတာပဲပေါ်အသက်ရှူလိုက်ကကိုမဖွဲ့မိလို့လောင်နေအဟောင်းလားအတက်တက်လားရှိပါပါဗျာကဲမနောတကားပွင့်အောင်လောင်တော့မနောပေါ်တာလည်းပဲတတ်တာပါလားကဲတပေါင်းနဲ့လို့ဖြစ်တော့အဟောင်းလားအတက်တက်လားရှိပါပါကဲညနေကြီးတော့ရှေ့ဆက်မှလာပြီးဆုံးတာလားဆုံးပါပါဗျာဝိညာဆုံးတာရှိသားပဲဖြစ်ပြက်ပြီးနေဗံပေါ်ပြီးတော့မဟုတ်ဘူးလားဝိညာဉ်ပါသွားပြီလေ။ဟုတ်ပါလား။ဆရာတိကျဟောခဲ့ဖြစ်ဖြစ်နေဝိညာဉ်ဆုံးတာတွေ့ပြီလေ။ဟုတ်ပါလား။ဉာဏ်ရင့်သွားပြီရှင်အဆုံးတန်းတွေ့တာပဲပြည့်စုံတာရှိတာပဲဟုတ်။တော်တာတတ္တဝါထင်လို့ရှင်ရပါမလား။မရပါဘူး။မရဘူး။ဟုတ်ပါမလား။
အဲ့တော့ဘုရားဟောတဲ့တရားသာတရားထဲထဲဝင်စားပြီးနဲ့ညီလေးလာလို့ရှိရင်ဝိညာဉ်ဆုံးတာရှင်းရှင်းကြီးရှိတာပဲ။နောက်ပါမလား။ရမယ်နော်။အဝိညာဉ်ပြဒနာနံပါတ်၈ပေါ့နော်။အဲ့ကောင်းပြီ။အဲ့တော့စိုက်တယ်နဲ့သွားအောင်နော်။ဒီမှာဒီယခုဖြစ်စေပြည့်စုံပါကာလမှာအစက်ကလေးစပါမနေဘူးလား။အဲ့ဆက်ကိုဘုန်းကြီးတို့အရှင်ဇတ်လို့ခေါ်တယ်ဘလို့ခေါ်လဲအရှင်ဇတ်ပါအရှင်ဇတ်နော်ဆိုတော့ပု္ပ္ပစာပင်အဖြစ်ထုတ်တဲ့နေရာပြောတာပေါ့ညွှန်ရပေါ်ရင်ဆက်တွေ့တဲ့နေရာလေးပြောတာနော်မှန်ပြီကိုယ့်ရဲ့အမေဆိုရင်မျက်နှာလေးပေါ်မလာဘူးလားအဲဆက်တွေ့တဲ့နေရာလေးမှာအဆက်ကလေးပြထားတယ်နောက်စိတ်မှာအမှောင်ဖုံးရင်တဲ့တတ္တဝါထင်သွားတယ်ထင်ဆက်တွေ့တယ်ဟုတ်ပေါ့လားသင်္နာကဲကိုယ့်ရဲ့အမေဆိုရင်အတန်မှာတတ်တော်ပါလားမှန်ပါပါဘုရားဒီပေါ်တဲ့အရင်ကတတ်တော်ဟုတ်သလားမှန်ပါပါဘုရားပေါ်ပြီးရင်ရှေ့ဆက်မှာလားပြီးဆုံးမှာလားဆုံးဆုံးပါဘုရားဒါမျိုးအလင်းတက်နဲ့တွေ့တာနော်အမောင်တက်ဖုံးလဲဖုံးတတ်တော်ရှင်နဲ့တွေ့ရောငါ့အမေရဖေမရှိတာအမေဘယ်လိုခေါ်တယ်ဘယ်လိုပြောလဲဆိုရင်ဇလန်းလို့ပြီးဆက်တော်တာပေါ့ဆက်ပါလားအဲချုပ်ဆက်တာဆက်တာကိုတဏှာအဆင့်လို့ခေါ်တယ်တတ်တော်ရှင်လိုက်တာနဲ့ဒိဋ္ဌိဒီကထင်ရင်မာနာကျုပ်ဆက်တာဆက်တာကိုတဏှာအဆင့်လို့နာမည်တက်ပြီ။ဒါပေါ့လား။တဏှာဆိုတာကလုံးတော့တကယ်မရှိဘူးနော်။အတွင်းထဲမှာအမြင်မှားပြီးဆက်တာပြောတာ။ဒီကြလေးတွေကအမှန်တက်တာမရှိဘဲပြီးဆုံးပြတာဖြစ်ပါရဲ့တန်းနဲ့အမြင်မှားလို့ဆက်တာပြောနေတာ။ဒါပေါ့လား။ထိတ်တာပြောခင်ကိုပြောကြည့်မယ်ခင်။ရောင်မြင့်မှာဟေ့လူတွေစီကားတယ်မိုးရတယ်ပြောတယ်ဆိုရင်ပေါ်မလာဘူးလား။ပေါ်ပါပါ။ကဲစိတ်ကနောက်စိတ်ပညာနဲ့တာကြီးလိုက်။အကောင်တယ်ဟုတ်သလား။ကဲစုတ်ကင်လို့ရလားရပါပါရှေ့ဆက်မလားပြီးဆုံးတာလားဆုံးပါပါအဲဒီအဆုံးတတ်တာတွေ့ပါပြီဆက်ပြောစရာမရှိတော့ဘူးဒါမှမဟုတ်အကောင်တတ်တယ်ထိုင်တယ်ဟုတ်တယ်သူဘယ်တော့မှပြင်ပြွာတာကုသရွာလောက်ပြီးနေဆက်ကုန်ရောအမောင်ဖုံးလိုက်ရင်ဆက်သွားရောဒါပေါ့လားအမှန်မျိုးလို့ရှိရင်ပြီးဆုံးတာတွေ့တယ်ပေါ့တော့ပေါ့လားအဲ့ဒါကိုပြောခဲ့တာကဲအသက်ရှူတယ်ရှူလိုက်လေကဲမျက်နှာအမရာပေါ်မလာဘူးလားပေါ်လာအောင်ထင်ဆက်နေမှာပေါ့ကောက်ကိုလေးကဘာရင်နာတာဘလို့လို့ရင်ကောင်းမှန်းနဲ့ဆက်တွေ့နေပြီအမှန်တော့မဟုတ်ဘူးပေါ်ရမြအတင်းနဲ့အဆုံးသတ်ပြတာရှိနေတယ်ငါရောဟုတ်သလားမှန်ပါပါဆုတ်ကင်လို့ရလားအဲရှူစင်းမှာအဆုံးသတ်တာရှိပါရဲ့တန်းနဲ့မောင်လဲဖုံးလိုက်ကငါကိုလေးကဝင်နေတယ်ငါလောအောင်မှန်းနဲ့ဟိုပြဿနာရှုပ်နေကြတာတော့ပေါ့လားငါကိုလေးကထင်နေကမှန်လားမှားလားအဲ့မှာအလုပ်ရှုပ်ကုန်သွားတာပဲအညာမလာကံလို့ခေါ်တယ်ညာမလာပါလေကံဘုံလဲဆိုပါရဲ့အဲ့ဒါရှင်းရှင်းသိတာညာမလာကံပေါ့ဗျာဟုတ်ပေါ့လားအိတ်တံမှာဆရာကြီးအိတ်တံမှာထိုင်ရတာအများကြီးတဲ့ကျောင်းကြီးနဲ့ဘုံနဲ့အမေကမှတစ်ခါဆုံမှုတာအောင်အကြာကြီးစကားပြောရတယ်ကျန်တော့သွားဆုံတာချိန်တာမှာပါပဲဆိုရင်မချိန်မဲကြွလာတော့သွားဆုံတာအခွင့်အရေးလည်းဆရာကြီးကတော့တဲ့ဆိုတော့ဘုံနဲ့တော်ပါပဲကြီးတယ်တော်ကြီးတာနော်ထိုင်ပြောတဲ့အကြာကြီးပဲဆုံပါလားနားထောင်ရတယ်ကအဲ့ဒါတော့ကောင်းတာအစိုးရကတော့သူကအိတ်ခွေရလဲရိုက်ထားကြတာဆိုတော့ဘုံနဲ့ပိန်းတက်တော်များဖုံးကြောင်တည်နေတယ်ရင်ဘူးနေရခွေတတ်မိမှုတာအောင်နော်ခရက်တခါမှားခဲ့မှုတယ်ခရမ်းပဲမှာငါမရှိရင်ပိန်းလို့ဆရာငါ့ကိုဟောလိမ့်မယ်လို့ပြောပေးခဲ့တယ်သူကတိုံပေါ်ပါတယ်စကားလည်းကောင်းတော့တုံးနေရတာပဲညံမလာကန်းတဲ့ဗျာလက်မလာအမှောင်ပေါ်ရှင်းလေးရဲ့ဒီအိတ်တံမှာထိုင်ရတာအများကြီးထိုင်ရအကျိုးတဲ့ငန်းနေအထိုင်ပြန်ရတာဟုတ်အဲ့ရမပြောဘူး။တွားချောက်တယ်ဖះအဲ့လိုထိုင်ရတယ်ဖះဆို။အေးကွာထိုင်တော့ထိုင်ဖို့ကွာတဲ့ဒါမလို့ညံမလာကံလို့တိထားကြတဲ့။ညံမလာပါလေ။ညံပါဘူး။ထိုင်တာထိုင်နေပေါ့နော်။ညံနေဆိုရင်တော့တွတ်တယ်။ညံမလာကံဖြစ်နေမှာပေါ့တဲ့။ငါနဲ့အထိုင်ပြန်ရင်ကံဖြစ်နေမှာပေါ့။ဒါဆိုဝတ်သုံးပါမထွက်နိုင်ဘူး။ဟောပေါ့လား။အဲ့ဒီစကားကောင်းလို့လက်မှတ်ထားတာညံမလာရင်ပါလေ။ညံပါဘူး။အလဲမလာအမောင်ဆိုရင်တဏှုပ္ပါဒံကံမဲပေါ့။အဲ့တော့တရားတာထိုင်နေကံမြောက်နေတယ်ဆိုတော့ဝတ်သုံးမတွတ်ပါမလားငါကိုယ်တွေပြငါကိုယ်တွေဟာငါတိုက်နေပြဿနာရှုပ်နေမှာတော့ကံဖြစ်နေပေါ့သာပါမလားအမှန်ရှင်းရှင်းလေးရရှုစဲမှနေပြီးဆုံးနေပြီလေညာနာတဲ့အဆုံးတတ်တာတွေ့နေပြီပေါ့ဟုတ်ပါရဲ့လားနားလည်ပြီလားအဲ့တော့အရှင်ဇက်ခေါ်တယ်ဘယ်လိုခေါ်လဲအရှင်ဇက်ပါဘုရားအဝေးမုံလက်ရှိအချင်းရှုစဲလေးမှနေရှိတာညာနာတဲ့အလုံးပြီးနေပြီသာပါရဲ့လားအဲ့ဒါရင်းမိပြီလားအဲ့မနော်ဒီတခါတော့ပြီးသွားတဲ့အချိန်ဟောပေးမှနော်
ကျော်လည်းမတိလိုက်တာရှိသေးတယ်ဆက်ထောက်ပြီးမှာနော်ဒီဖုန်းတော့ဒီရမင်းသိမ်းပြန်မှာငရေတရားသွားအထုတ်တော့ဇာတိတွေဟောသမျှစုဆောင်ရတာဟုတ်တော့နံပါတ်လေးထွက်လာတော့အနတ္တဝါရရပါပဲရှမ်းပြည်ကတန်ခါဦးတပါရောက်လာတယ်တော့ပဲကြည့်တက်တော့80ရှိပြီဦးဇင်းလေးတဲ့ဆရာတော်လေးတဲ့နံပါတ်ကြီးလို့လာတာပါတဲ့ဟိုနီးလိုက်လို့ကျွန်တော်ပေါ့နော်အဲဦးမင်းဝန်းကမေးတာတနေ့တည်းဘယ်တော့ကြအောင်ထိုင်နေဖရာတို့လာမေးတယ်ဟောအကဲခံရတာပေါ့နော်ဟိုပြိုင်နေစိနေလိုက်တော့ဖုန်းတော့ရှောင်ရတာပေါ့ရှင်းမပြောဘူးပေါ့နော်တော့ဒီကဲတိကျနေရိုးရိုးကြီးဆိုတော့ဘာပေါ်ရင်ဒီကဲတိကျနေလားဖရာဒီကဲတိကျနေပုဂ္ဂိုလ်တော်ဟာအမှန်ပြောရမှာလားအမှန်ပြောတဲ့အဲဒီပြီတော့ထိုင်တာရှူစဲထုတ်စဲပဲထိုင်နေဖရာဟိုနည်းလိုက်လားဟိုဒါပဲရှိတာဟုတ်လားစဉ်းစားလေရှူစဲလေးပဲဒီကဲရှိတာပြင်းရှိသေးလားရှိပါဘူး။ကဲမတိုက်သေးတာလာပါမလား။အဲ့မှာညံလေးတည့်ပြီးရောပေါ့။ရှူစဲလေးထုတ်စဲလေးပဲတည့်နေပြီးရောပေါ့။ဟုတ်ရလား။တဏှိဆိုတာအထင်နဲ့တတ်မှတ်တာ။တကယ်မှမရှိတာ။ငါတဏှိထိုင်မယ်ဆိုရင်ငါကြီးရဲ့တဏှိဆိုတာကအထင်နဲ့တတ်မှတ်တာဖြစ်မနေဘူးလား။ဒါပေမဲ့အဲ့ဒါလည်းအပြစ်မတင်ပါဘူးသူလည်းတကယ်ညံတဲ့ရင်တော့ရှူစဲထုတ်စဲမှပြင်းနေမှာပေါ့။ဟုတ်ပါရဲ့လား။အကြာကြီးလူသေးလားဟိုအချိန်ကာလကိုလွန်မြောက်တယ်ခေါ်တယ်နားလည်မလားမပေါ့မလားဒါမြင်တဏ္ဍအဆက်ကအဝေးမဟုတ်ဘူးနော်ရှူစဲထုတ်စဲမှရှိတယ်ဟောပေါ့လားအဲ့ဒါအမှန်နဲ့အလင်းနိုင်ကတဏ္ဍအုပ်စုလာသေးလားဟောပေါ့လားဒါမြင်တဏ္ဍမရှိတာကိုပြင်လေနိဗ္ဗာန်လို့သုံးတာတဲ့ဖြစ်ပြမြင်နိဗ္ဗာန်ပေါ်ပြီလို့ပြောတာအဲ့ဒါပြောတာတဏ္ဍမရှိတာနိဗ္ဗာန်ခေါ်တာဘာကြောင့်လဲဆိုတော့တဏ္ဍဥပါဒံကံရှိရင်ဇာတိလာမှဆိုးလို့ဇာတိမလာအောင်ကျင့်တာလို့သိရတယ်ဇာတိမလာအောင်ပါလေကျင့်ပါဗျာတရားကျင့်တဲ့ခေါင်းတွေကဘာလို့ဆိုဒီခန္ဓာကိုယ်ကြီးရေမလို့ရှင်တော့လို့တဏ္ဍဒီခန္ဓာကိုယ်ကြီးကိုတကယ်မကျွန်လို့မလို့ရှင်တော့လို့တဲ့အဲ့စိတ်နဲ့ကျင့်ရမှာတဲ့ဝေယုံကြီးကမူဒီခန္ဓာကိုချစ်ပြီးကျင့်တာဆိုတော့နည်းနည်းတော့ကွာသွားတာပေါ့အဲ့ဒီမှာကွာသွားတာနော်ထိုင်တဲ့ခေါင်းစဉ်သူလွှဲနေတာပေါ့ဘုရားရှင်ကဒီတရားဘာကြောင့်ဟုတ်လဲဆိုဇာတိကိုကြောက်လုံးလို့ဩနာတိကိုကြောက်လုံးလို့ဇာတိမလာမှအေးမှဒီဇာတိကုန်တယ်လက်ဘုရားရှာသွားတာဟုတ်ပေါ့လားဒီခန္ဓာကိုယ်ကြီးတွေကိုဒီကေငင်းဝရမှာဒီခန္ဓာကိုယ်ကြီးတွေအကြောင်းတရားတွေးရတယ်နော်ဒုက္ခသစ္စာကိုတွေးရတာဘုရားဆိုဘုရားဆိုအဲ့ဒါအแทတဲ့ကိုဟောပက်ခဲ့တာတကယ်မလို့ကြီးအောင်ဟောရတာအကိုရဒီကဟဲ့ကိုချစ်နေကြတာဟုတ်တော့ဒီခန္ဓာကိုယ်ကြီးကိုကဲကဲခန့်ကြည့်ခေါင်းအချီပြားကြည့်ကြည့်လိုက်ကဲကိုယ်လုံးထဲမှာကတဲ့မစင်အိုးလိုပဲဘာလဲလဲမစင်မစင်ထဲတဲ့မြေအိုးတွေ့ဘူးလားမလားကဲတောင်အောင်ပိတ်ထားတော့အထက်ကအိုးနဲ့မစင်နဲ့မထွက်ဘူးကင်ဆေးတောင်ချဲလိုက်ဦးဟိုအိုးကလှတဲ့ထင်တာပေါ့အဲ့လိုပဲစဉ်းစားစဉ်းစားကဲဒီဝန်ကောင်းထဲမှာဥမဥဒင်းနေမရှိဘူးလားရှိပါပါဘုရားသူစိတ်ကလေးသာဥရေတွေကြက်ဥတွေတွေ့ဘူးရမလားရှိပါပါအဲ့တိုင်းရှိတယ်ဤတော်နန္ဒာပဲနေရှိတာပဲလေစားထားတဲ့အာဟာရတွေလည်းပဲပဇာထဲမှာဝါးတယ်ကွာခွေးရံပဲနဲ့တူတာလေမျိုးချတာအစာရင်ထဲမှာမရှိဘူးလားရှိပါပါနေ့ကစားတဲ့မွေးငါးတွေရောကော်ဖီရောဥပစီတက်လို့အချွဲတွေနဲ့ပေါင်းထားတာရှိတာပေါ့ဘုံလည်းရတွန်းနေတွန်းနေအရေးလဲစုပ်တဲ့အောက်ရောက်သွားတော့မစင်ဖြစ်သွားတာဟုတ်ကျင်ငယ်မကျင်ငယ်သွားဆိုတော့ကျင်းကျင်ငယ်ရှိမနေဘူးလားရှိပါရဲ့ဗျာကဲရိုးလေးလည်းပြောကြည့်နော်လေလေလို့ရှိရင်မွေးသလားနံသလားနံပါတယ်ဗျာအဲ့ဒါကိုမသိအောင်ဆောင်းမနေနဲ့လေအပုပ်ကြီးရှိတာအပုပ်သက်ရှိနေတာပဲပေါ့ယွန်စရာကြီးပဲပေါ့နော်အဲ့ပုပ်ခိုးရစိတ်ထွက်နေတာလေဘယ်လိုစိတ်ထွက်တော့နာမည်ကမကောင်းမျက်ချီးခေါ်တာလားကောင်းလားကောင်းနားဆွတဲ့တော့သဘာကြီးနှာခေါင်းဆင်းတဲ့တော့နှက်စီအောင်လားတပတ်ကလည်းအချွဲအာစီတွေမကြဘူးလားဒါချွေးရထွက်တာအခိုးနဲ့ချွေးနဲ့အခိုးတွေဖတ်တာပုတ်ခိုးတွေဖတ်တာပေါ့ယက်သားဆိုင်ကျက်စွန်နန်းလာတာပဲဝတ်သားဆိုင်ဝတ်စွန်နန်းလာတာပဲလေအရက်တော်ရခိုးတွေဖတ်လာတာမလားဆက်တဲ့ဆက်လေးခိုးတွေမပါဘူးလားဟိုထွက်နေတာနန်းနန်းပဲလေကျန်တဲ့တော်ရရလည်းတစိုးစိုးနဲ့ကြီးကြီးတွေမထွက်ဘူးလားဟုတ်ပါဘူးဗျာနာဝရတဇိုးဇိုးနေတဲ့ယုံစရာမကောင်းလားမှန်ပါပါဘုရားဘုရားလည်းယုံစရာမကောင်းဖြစ်ပါဗျာမင်းတို့
လှလဲလှလဲဆိုတာအပေါ်ယံပြောတာလေဒါပေါ့လားငဲ့လေတယ်နော်အဲ့တော့အပေါ်ကြီးပတ်ထားတာမို့လို့ဈေးချက်လို့ချက်ထားလို့မလို့ဟုတ်တယ်ထင်တာကိုကဲမစင်ထဲတဲ့မြို့အိုမှတည်ထားရင်အဲ့မြို့အိုဒီမှာထားပါမလားအဲ့ရမစဦးနဲ့တူတော့ပြန်ကောင်းလားကောင်းပါဘူးတန်ဖိုးရှိလို့တန်းရှိပါဦးခင်ဗျအဲ့အဲ့ဒါကိုအချိန်ချင်းတွေးပြရမှာတော့ပေါ့လားဘလောက်ပဲသူ့ကိုလုံအောင်ပတ်ပြီးပြီးဈေးဘလောက်ချဲချဲဝိနန္ဒတင်းစီစိတ်ထွက်တော့အကုန်ပြက်ကုန်တာပဲလေအဝတ်ထည်နဲ့ကိုလုံးဆိုရင်တဲ့အဝတ်ကပိုတက်တာဒီကုန်းတော့ထွက်တဲ့အညီကြီးကအဝတ်တရားရှော့ပြရတာဟုတ်တော့ပေါ့လားအဲ့တော့ကိုယ့်ကိုပြန်ကြည့်တော့တော်တော်ရွံ့စရာကောင်းပါလားလို့သိရမှာအဲ့ဒါကိုလှတယ်လှတယ်ဆိုတော့ဟုတ်ပါမလားဟုတ်ပါဘူးခင်ဗျာ။ခင်ဗျားတော့တယ်မမြောင်းနဲ့မလှဘူး။ဟုတ်ပါ့မလား။ရောင်စရာအပြည့်ဖြစ်နေတာလေ။မနေ့ဖုံးပြီးထားတာဟုတ်ရလား။နဲ့လေတယ်နော်။ဒုစုစုဖြစ်နေတာယူကြည့်မှမကောင်းတာ။ဆေးရကြွရတာခဏခဏမျက်နှာတွေခဏခဏအနတ်တဲ့ဆိုလို့လည်းယူချိုးပြီးတော့ဝိနန္တလေးရတာခဏခဏဒါပေမဲ့ပြက်ပြက်ကလည်းထက်ကတကလည်းနေရတာကောင်းလား။ကောင်းပါဘူးခင်ဗျာ။မနေ့မနေ့ရုံပဲစားမှန်မနေဘူးလား။ကဲဒီတိုင်းနေမှာလားအိုလာမှာလားအိုလာမှာပါခင်ဗျာ။ညောအိုမင်းလာမယ်။စဉ်းစားပေးနေတွန့်လာမယ်။အဖွားကြီးဘုရားဖြစ်ကုန်မယ်။ဒီတိုင်းရှောင်းလို့ရလား။ရပါဘူး။ဘုရင်မလဲအဖွားကိုတွေ့တယ်မလား။တွေ့ပါတယ်ခင်ဗျာ။အဲလမ်းပြတာအဲ့တိုင်းဖြစ်မှာ။သဘောလား။ပြီးရင်ယောဂဗျာဆွဲကလာဦးမယ်။ပြီးယောဂနေတော့အဲ့ရတဲ့ဦးမယ်။အဲ့ရတဲ့မှာလည်းရှုပေါင်းရမယ်ဤပါရမယ်။သဘောလား။သူများထူမထားလို့ရမယ်။သူများလှည့်ပေးရမှာလေ။ဖြစ်မှာเนาะနောက်ဆုံးပြီးယောဂအပြင်လို့အသက်ပါထွက်မှာထွက်လို့တရားကနေတုံးရဆိုရင်ပဲတရားအကြီးတူထိုးလို့ညုံမဲ့ဖောင်းကရွှေစရာကပုတ်ပြီနေပို့လို့တင်ခဲတော့အရေးပြားတွေပြက်ကြမျိုးလုံးတွေပောက်ကွဲပြက်ကြနောက်ဆုံးပြီးအသားတွေပြက်အကြောတွေပြက်အယိုးပဲကျမယ်ကြီးစိုးတော့ယူရတဲ့အခါဆွေးမြေးပြီးဖြူခွေးသွားဆွေးသွားမှာပေါ့အစ်စ်တွေပြုတ်သွားမယ်မိတပိုက်မျိုးတိုင်းတော့မျိုးဩဇာမှာလမ်းဆုံးမယ်အဲ့တိုင်ကုဖြစ်စဉ်ကိုတွေးပြပါအဲ့တတိကိန်းတာပေါ့ခွေဖန်းဆိုတွင်းပြီတဲ့ဟုတ်ပါလားချိန်မြတ်တာတွင်းလို့ရှိရင်တဲ့စိတ်အငြင်းပြောင်းသွားလိမ့်မယ်တဲ့အချိန်ရတာစပြီးရင်အကျဉ်းချင်းတရားတဲ့အပြေကိုတွေးပြီတဲ့ဒီတစ်ကဘာအတွင်းမှာနေရာမလက်တည်မှုတဲ့နေရာကြီးပဲတဲ့ဒီနေရာကအတ္တဆန်းမထင်နဲ့ပုံတန်မျိုးနဲ့တည်မှုတဲ့နေရာတဲ့ဒါပေါ့လားဘယ်ဘာရရဒီလိုပေါင်းညာတင်ညာရှာရှာဖွေကြနေနောက်ဆုံးအကုန်ထားခဲ့ရတာဟုတ်တယ်မလားนิพพานก้าวเน่ต้องมาจับจ่ายาเปลี่ยนได้จ้ะล่ะดิโหตรงนั้นอุปริตฤมีพระอาจารย์ผู้รู้เปลี่ยนไปนานมั้ยเนาะมีพระยะยังหล่าพระยะได้ยังฉิดတော့ยุติเตวาတော့หล่าแล้วหล่าแล้วอยวยก้าวเตวาတော့โหไม่ปิ่ยเยปูเนี่ยคําหมันหมันค้างลงไปสีเซ็งท่าล่ะอะลองน่ะทายมีงูเว้ยนี่ล่ะเว้ยเอ้นาวတော့พระอาจารย์တော့ยี้อ่ะเยติบัวเนี่ยเนาะหล่าแล้วဥယျာဉ်ကြီးကဟိုကသူတော်ကြီးတွေကိုဘင်းဥယျာဉ်လုထားတာဟုတ်ဒါကတော့မဆင်းတော့အမတ်ပညာရှိတွေကအတော့ငါရည်တည်သူကိုရှိမှန်းသိတော့သူတို့ဘင်းရဲ့အပူညှိပေးပါဆိုတော့နေဘက်ချင်းကိုရှိတော့တိနေတယ်မိဖုရားကြီးကချီးဖို့လိုမှဖြစ်နေတာဟုတ်ကောင်းပြီဘင်းခေါ်လိုက်ဆိုလာတယ်မိဖုရားတွေ့ကျင်တယ်ဆိုဒါကဲဆိုလာတာပေါ့အဲကြီးရဲ့လူစကားနားလည်အောင်သူတဘိုးနဲ့ပြီးတော့ဒီလိုမှယူခေါ်လိုက်တဲ့ဥဒိတ်တွေမိဖုရားကြီးတစ်ဖြစ်လဲလာခဲ့ပါဆိုတော့နှစ်ကောင်ထွက်လာတယ်ယောက်ျားရနေပြီရောက်လာတော့အဲ့နားတယ်အောင်ပြောတော့ဟုတ်လားဆိုဟုတ်တယ်တဲ့ဘင်းကကြားနေရတယ်ကံမင်းမဲတဲ့ကဖြေးတဲ့အဲ့ဒီဘင်းရင်နဲ့တင်းရဲ့ခင်မွန်းတယ်နဲ့ဘုရုပ်ပို့ချင်တယ်ဆိုတော့ချီဘုရုပ်မယူအတူယောက်ျားပို့ချစ်တယ်ဘလောက်ချင်လဲဆိုတော့ခုနေတဲ့ဘင်းရဲ့လက်ကြောင်းတွေကိုတောက်ချင်စဖောက်ပေးမယ်တဲ့တော်တော်ဟာဆိုပြမှာအလောင်းတွေကိုတွတ်ပြလိုက်တာအဲ့ဒါမှပဲစွန့်ရတယ်တဲ့ဘွားမျိုးသားလဲနေတာယူကိုအဘယ်နဲ့ပြန်မလာပြီလို့မှတ်ကြနားလည်မလားအဲ့တော့အမေကလည်းပဲမှတ်ထားပါဇနီးဖြစ်လက်သမီးဖြစ်နေလဲနေတာတားလည်းလင်းဖြစ်လက်တားဖြစ်တဲ့အဖေဖြစ်နိုင်တယ်လဲနေတာတဲ့တော့ပေါ့လားတန်ရရဲ့ညီဝေစာကောင်းတယ်တော့ကြတည်ကြပါလေတည်အကုန်မထားခဲ့ရဘူးလားအဲ့ပြန်မလာပြီတဲ့တပန်ဇာတိမလာမအေးမတဲ့အနည်းမလာမတင်နာတော့တရားသူအပြင်းအထန်ခံစားမှာနော်ယောဂလာမှာနော်ဘလောက်ပဲခုအချိန်ကရင်ရှုံးမှာပဲဟုတ်ပေါ့လားအဲ့ခံစားတာယူတကယ်ကြောက်ရင်နောက်ထပ်မလာဘူးလို့တာပေါ့အဲ့တဲ့ဖရာကလွတ်လန်းဖရာပြေးခဲ့တာဟုတ်ပေါ့လား
တင်းရင်တမဖြစ်တဲ့မှတ်ထားပါဘလောက်ပဲနာနာတဲ့ယောဂဘလောက်ဖြစ်ဖြစ်ငါနဲ့မယောပဲနဲ့အဆုံးကိုနှလုံးသွင်းနိုင်တယ်တဲ့မြောက်လိမ့်မယ်တဲ့နော်ဓမ္မဇာတိလက်မှာလာတဲ့လမ်းတဲ့အကောင်းဆုံးပေးခဲ့တာဒီဘုရားနှီးပေးတာပါလို့မှတ်ကြရမလားကဲနားပေးမယ်နော်ကဲလက်ဥချကြရတော့ကဲနော်ဒီကေတဲ့ဘုရားရှင်ဟောကြားဆုံးမှာတော်မူတဲ့အတိုင်းပြီးတော့တန်တဲ့တလောကလုံးအတွက်ပါပဲအားလုံးမှာဒွါယပဏ္ဏပါတော်ဘုရားဘုရားမျက်စိအကြည်တတ်ကိုပြောတာနော်တတ်တော်ပါလားအာယုံ6ပါးပြောပါဦးအစင်တွင်ဉာဏ်မှာတို့နှုတ်ကဖြည့်တယ်ပေါ့ဓာတ်သုံးပါးလို့ဖြည့်တယ်เนาะတဘာဘာသိနေမယ်เนาะတွင်ဉာဏ်ဓာတ်သုံးပါးပြီးတော့ကြံတွင်းစေရเนาะအမလားတိုက်တဲ့အချိန်မှာအိပ်ပြုံနေသိပါမလားသိပါဘူးဗျာလို့တဲ့အခါမှာယုံနာပေါင်းတော့တော့ခန္ဓာ၅ပါးဆိုရင်အတိမပေါ်ဘူးလားပေါ်ပါတယ်ဗျာကဲ၅ဓာတ်ရပြီးကာလမချာမနောတကားပွင့်အောင်မလာဘူးလားပေါ်ပါတယ်ဗျာစကားနဲ့ဆိုရင်ပင်စဓာတ်ဝီထီတော့လည်းမနောဝီထီခေါ်တယ်ကာလမချာလို့မှတ်ချာเนาะပါတော့နောက်စိတ်ကားကဲအမှန်တည်းမြင်တာငာလားညာလားမှန်ပါဗျာစိတ်မှန်ရှင်တဲ့အမောင်လားအလင်းလားမှန်ပါဗျာသမီးရဲ့ခြိုင်တက်ကြည့်မကိမ့်ဘူးလားမှန်ပါဗျာဟောပါပြီနော်ဤသို့ပါမြထုတ်လျက်ကုတ္တန္တကိမ့်တဲ့ကိလေသာတက်ကြည့်ကုန်ခန်းပါလိမ့်မယ်အလင်းနဲ့တည်းပြေးပါလိမ့်မယ်ဒီတော့မကိလေသာကုန်ခန်းရင်တဏ္ဍအဆက်ကမဆက်တော့ဘူးတဲ့အဖြစ်မှန်တဲ့အဆုံးတတ္တဘဝအဆုံးတွေ့ပြီဝေဆုံးတွေ့လိမ့်မယ်နော်